so zero, my hero. Everyone can be zero to hero. Minglaba! Ascended in a jaula. Tina Lily and then Nissan in a jaula. Then that's the Nidjali time below Yamlakamia. That's a reality, not a share shame. Okay, what? Dinema, MC Lalo Bivare, no? Animale, Yanama Jesus de Mare, MC Mitola. MC Dalako Dajelikamia. Allo Medine, Homo Jaramajini, Midazu, Alo Lemming Labo, you know Sabarakamia. Nene Lady, no? Thank you, Lady. Sanima Chow Lumian, no? ဟုတ်လားဒီကြာကျွန်တော်တို့ဒီနေ့ပညာလာယူတာလဲဟုတ်တယ်ကိုလောက်တဲ့စီပွားရေးကနိုင်ငံတကာနဲ့ရှင်တဲ့စီပွားရေးအလုပ်တစ်ခုဖြစ်တယ်ဟုတ်တယ်မလားဒါကြောင့်မို့ကျွန်တော်တို့ဘာပဲလုပ်လို့စီစနစ်ကြမှာအများကလေးစားမယ်ဟုတ်နော်အများကစိတ်ဝင်စားမှုရှိမယ်အများကလေးစားမှာလေဟုတ်တယ်မလားဒါမှကျွန်တော်တို့ပညာသင်တဲ့ခါမှာလဲတေချာသင်လို့ရလို့သင်ပြပေးတဲ့လူကလဲပို့ပြီးတော့အားရင်ဖန်လန်ရှိမယ် ဟယ်လိုအဲဒီနေ့ကျွန်တော်တင်ပြပေးတဲ့လူကဟိုအကောင်းဆုံးတော့တင်ပေးတာပဲဒီနေ့ဒီနေ့ဟိုချုခင်ကကြီးမလောက်ဘူးဆိုလို့ရှိရင်အားရင်ရပါမလားရပါဘူးမရဘူးเนาะဒါကြောင့်ဒီနေ့တင်ပြပေးတဲ့လူကိုလည်းအားပေးဖို့လိုအပ်တယ်เนาะโอเคပါဒီနေ့ဗာနေ့လဲခင်ဗျစနေနေ့အပတ်စဉ်ထိန်နေ့ကျွန်တော်တို့အပတ်စဉ်လာပြီးတော့ဖုန်နှိပ်တဲ့လူတွေပါလားเนาะ ติชาจ้อดิเนสนนี้เนี่ยปัดสิพ้องหลานได้ดาบ่ฮู้เนาะลาพี่แล้วปัญญาลาตินาဖြစ်တယ်ဒါကြောင့်အပတ်စဉ်ကအပတ်တိုင်းပတ်တိုင်းလို့ပညာလာတင်တဲ့လူတွေပါလားခင်ဗျဒီနေ့ဒီထဲမှာနားထောင်နေတဲ့သူတွေနေ့စားလုံးနဲ့တွဲပြီးတော့နေ့စားလုံးလောက်ယူနေပေါ့เนาะဒီနေ့ဒီစနေနေ့မှာအချိန်လာပြီးတော့လာတင်တဲ့လူကပါလားလက်လေးထောင်ပါဦးเนาะနေ့စားလုံးလောက်ယူနေလာတင်တဲ့လူဘယ်နှစ်ယောက်ရှိလဲဟိုးအရန်တော့မ
solution နေဖြစ်မယ်ဟုတ်တယ်မလားเนาะတကယ်လို့ဒီနေ့အာဒီတင်တန်းတော့เนาะမိမိနဲ့တူတူလာတည်ပြီးတော့ကိုယ့်ရဲ့ downline တွေရောပါလားခင်ဗျာကိုယ့်ရဲ့ downline တွေဘယ်နှယောက်ပါလဲ now solution ကိုယ့်ရဲ့ downline တွေအများကြီးနဲ့တူတူဒီလိုပတ်တိုင်းပတ်တိုင်းလာပြီးတော့မတင်ယူရှင်ဘူးလားဒါဆိုကိုယ့်ရဲ့ downline တွေကိုနေ့စားလောက်ကလုံးမြောက်အောင်မလို့မကူညီပေးရှင်ဘူးလားဒါဆိုဒီနေ့ကျွန်တော်တင်ပြပေးမယ့်ပညာရည်တွေသင်ချာယူဖို့အတွက်စင်တိတ်ဖြစ်ပြီလားခင်ဗျာโอเคဒီနေ့ဒီထဲမှာကျွန်တော်မသိတဲ့လူတွေရောပါလားဟောတည်တယ်ဟုတ်တယ်တော့နည်းနည်းရှိသေးတယ်โอเคပါကျွန်တော်ရဲ့နာမည်ကတော့ဒါပူပူကျော်လို့ခေါ်ပါတယ်ခင်ဗျာအာကျွန်တော်ကိုခုလိုထူးခြားကောင်းမွန်တဲ့ဆက်ဆံမစီဝိုင်းကိုမိတ်ဆက်ပေးတဲ့သူကတော့ဆလိုက်မတော်ဘူးပေါ့နော်ကျွန်တော်ဒီစီဝိုင်းနဲ့မိတ်ဆက်ပေးတဲ့သူကတော့လက်ရှိမှာဒိုင်းမွန်ယာတူနဲ့တလောက်ကို၄သိန်းထက်ပိုင်ဆိုင်ထားတဲ့လီဒါကြီးအကိုနေလင်းစိုးပဲဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ဒီစီဝိုင်းခွင့်လမ်းနဲ့မိတ်ဆက်ပေးခဲ့တဲ့ကျွန်တော်ရဲ့ upline ဖြစ်တဲ့လီဒါကြီးကိုနေလင်းစိုးကိုအရန်တမကျေးဇူးတင်တယ်လို့ပြောရှင်ပါတယ်ခင်ဗျပြီးရင်ကျွန်တော်ဒီစီဝိုင်းစပြီးဝင်လာခရေကအမြဲတမ်းပဲဒီနေ့ဒီချိန်ထိဆုံးမတဲ့နီးပြလမ်းပြအမြဲတမ်းပဲတင်ပြပေးခဲ့တဲ့နီးပြလည်းရှိပါတယ်ခင်ဗျကျွန်တော်ရဲ့နီးပြကတော့အားလုံးသိတဲ့အတိုင်းပဲเนาะစံပြအမျိုးသမီးတယောက်ဖြစ်တဲ့လက်ရှိမှာ blue diamond နဲ့တလောက်ကို8သိန်းပိုင်ဆိုင်နေတဲ့လီဒါကြီးအမားစုလိုက်မှုပဲဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့ upline နဲ့ကျွန်တော်ရဲ့နီးပြကိုအရင်ကမှကျေးဇူးတင်ပါတယ်ဒါကျွန်တော်ရဲ့ကျေးဇူးရှင်တွေပါပဲခင်ဗျသူတို့ကကျွန်တော်ဒီနေ့ဒီချိန်မှာအခွင့်အလမ်းပေးခဲ့သူမရှိဘူးနီးပြပေးခဲ့သူမရှိဘူးဆိုကျွန်တော်လည်းဒီနေ့ဒီချိန်ဒီနေရာကိုရှောက်လာခဲ့မှာမဟုတ်ဘူးဒါကြောင့်ကျွန်တော်ကျေးဇူးတင်တယ်ကိုအရင်ကမှကျေးဇူးတင်ပါတယ်ပြီးရင်ဆက်ဆက်မောကော်မတီကြီးကိုတည်ထောင်လာပေးတဲ့စလိုက်ကနေလို့မရโอเคเนาะဆက်ဆက်မောကော်စလိုက်ကတော့နော်โอเคပါ slide မှာပါခဲ့ဦးဖြစ်မယ်နော်ဒါကြောင့်မို့ဆက်ဆက်မောကော်မတီကြီးကိုတည်ထောင်ထားပေးတဲ့ပိုင်ရှင်တွေဖြစ်ကြတဲ့တထေးနှစ်ဦးကိုလည်းဒါအရင်ကမှကျေးဇူးတင်တယ်လို့ပြောရှင်ပါတယ်ကျွန်တော်လည်းတချိန်ကနေစာလကစာလကိုအလုပ်လုပ်ခဲ့တဲ့သူတယောက်ထိုင်းနိုင်ငံရောက်ရှိလာတာဆို12နှစ်ရှိပြီခင်ဗျနေစာလုံးမှာ9နှစ်အလုပ်မျိုးစုံကိုလုပ်ခဲ့ဘူးတယ်ဒါပေမဲ့ကျွန်တော်လိုရှင်တဲ့ဘဝကျွန်တော်ရဲ့ရည်မှန်းချက်တွေမပြေဝခဲ့ဘူးဒါကြောင့်အခွင့်အလမ်းကိုရှာဖွေနေတဲ့ဆက်ဆက်မောစီးပွားရေးကိုတွေးရှိခဲ့ပြီးတော့ကျွန်တော်ကိုယ်တိုင်ရုံကြည်ကြည်နဲ့ဒီစီးပွားရေးကိုစ조사လောက်ကန်ခဲ့တာဆိုလက်ရှိမှာ9နှစ်ဝန်းကျင်ရှိပြီ
เนาะလက်ရှိမှာ9နှစ်ဝင်ကျင်ရှိပြီအမရာယာရုနဲ့လာစင်ဝင်လာစင်နှစ်သိန်းနီးပါးပိုင်ဆိုင်ခဲ့တာဖြစ်ပါတယ်ဒါကျွန်တော်တော်လို့မဟုတ်ပါဘူးเนาะကျွန်တော်တော်လို့မဟုတ်ဘူးကျွန်တော်တို့ရဲ့ company ကအရန်နဲ့ကောင်းမွန်ပြီးတော့နီးစနစ်ကောင်းပြီးတော့ဘလို့လူမျိုးမစုံလာရောက်လောက်ကင်လူတိုင်းစူးစားတူတိုင်းအောင်မြင်ခွင့်ရှိတာဖြစ်ပါတယ်ခင်ဗျာเนาะဒါကြောင့်မို့အာဒီနီးစနစ်တွေထဲမှာတည်းကเนาะအာကျွန်တော်လာပြီးတော့ကိုကိုတိုင်းပေါ့เนาะရှာဖွေမြင့်တင်ထိန်းသိမ်းဆိုတဲ့အရာတွေနောက်ပိတ်ဆောင်နေနဲ့ခေါင်းဆောင်မွေးထုတ်ဆိုတဲ့ခေါင်းစဉ်လေးနဲ့တူလာပြီးမျှဝေပေးမှာဒီခေါင်းစဉ်လေးတွေကိုတင်ပြပေးတင်ပူးတဲ့လူတွေရှိတာခင်ဗျရှိပါတယ်ဘယ်သူတွေတင်ပူးလဲတကြိမ်ပဲလားကတူတွေထဲမှာမတင်ပူးလားတင်ပူးပါတယ်ခဏခဏတင်ပူးမယ်လို့ကျွန်တော်ယုံကြည်ရယ်เนาะတင်ပူးပြီးတော့မိမိအလုံးလုံးတဲ့ခါမှာဒီအရာတွေနဲ့အလုံးလုံးတဲ့လူရှိလားတရားရကန်တော့ပြစ်လိုက်လုံးတဲ့လူတွေရှိလားခင်ဗျကျွန်တော်တို့အောင်မြင်ဖို့အတွက်ဒီအရာတွေအရေးမကြီးဘူးလားမြင်ပါတယ်ဒါပဲအောင်မြင်တဲ့သူနဲ့မအောင်မြင်တဲ့သူနဲ့ live လုပ်တဲ့သူနဲ့ live မလုပ်တဲ့သူပဲ꿰သွားတာဟုတ်လားကိုယ့်အတွက်အရေးကြီးတယ်လို့ထင်နေဆိုကျွန်တော်တို့ live လုပ်ဖို့လိုတယ်ဒါကြောင့်မို့ဒီအရာတွေကကျွန်တော်ဘယ်မှာတင်ယူခဲ့လဲကျွန်တော်တို့ရဲ့နီးပြဆိုလဲအမြဲတမ်းတင်ပြပေးတယ်အဲ့ဒီလိုမျိုးကျွန်တော်တို့နီးပြကိုမွေးထုတ်ပေးလိုက်တဲ့နီးပြဖြစ်တဲ့ထိုင်းလူမျိုးအကြံနဲ့အမြဲတမ်းတင်ပြပေးတယ်ဒါတွေကခေါင်းဆောင်အစင်းစင်းကကျွန်တော်ဒီစည်းပွားရေးမှာရလဲရဖို့ကျွန်တော်တို့လိုချင်တဲ့ဘဝကျွန်တော်တို့လိုချင်တဲ့အောင်မြင်မှုရဖို့အရေးမကြီးဘူးဆိုရင်ခေါင်းဆောင်တွေကအမြဲတမ်းလက်ဆင့်ကမ်းပါမလားမကမ်းဘူးเนาะအရေးကြီးလုံးလို့ပေါ့အရင်ဆုံးအနေနဲ့ရှာဖွေကျွန်တော်တို့ဘဝမှာရှာဖွေမှုဆိုတာအရေးမကြီးဘူးလားမကြီးပါဘူးဒီရှာဖွေမှုလေးရဲ့အထိပ္ပာယ်ကျွန်တော်နည်းနည်းလေးပြောရှင်တယ်ဒီနေ့အာလူတွေကတော့အမြဲတမ်းရှာဖွေနေကြတာပဲเนาะဥပမာပေါ့ကျွန်တော်တို့လူတယောက်ပိုက်ဆိုင်ရင်ဘာလုပ်လဲအချာစားစားတယ်ဟုတ်ရောပိုက်ဆိုင်စားစားစားတယ်အဲ့ဒီဟိုသူစားစရာရှာဖို့အတွက်သူဘာလုပ်လဲအလုံးလုံးရတယ်ဟုတ်မလားသူထမင်းစားတဲ့ချိန်ထမင်းစားရဖို့တဲ့ထမင်းရဖို့တဲ့သူကအလုံးလုံးရတယ်နော်ဒါဆိုသူကဒီပိုက်စားတဲ့အရာကြီးကိုသူကဟိုဘယ်လိုပြောလဲဒီအစာဆိုတဲ့ဓာတ်ကြီးကိုမခံနိုင်လို့သူရှာဖွေမှုလုပ်တာလေဟုတ်မလားသူဒီနေ့သူပိုက်စားလာတဲ့ခါမှာဒီအရာကိုဖြည့်ဖို့အတွက်သူကရှာဖွေမှုတွေအလုံးလုံးတာဟုတ်လားဒါအပြင်ကအလူတွေပေါ့အလုံးလုံးနေတဲ့လူတွေဟုတ်မလားသူတို့အလုံးလုံးနေတာဘာကြောင့်လုံးလုံးလဲသူတို့ဝမ်းဝါဖို့တယ်သူတို့ဝမ်းစာအတွက်ဟုတ်မလားသူတို့ပိုက်စာလာတဲ့ချိန်မှာသူတို့တွေကဒီဝမ်းဖြည့်ဖို့အတွက်အလုံးမလုံးဘူးဆိုလို့ရှိရင်အဲ့ဒီလူတွေရှင်သန်လို့ရပါမလားမရပါဘူးရှင်သန်လို့မရဘူးဒါဆိုဒီလူတွေကဝမ်းစာအတွက်ဒီစာလောင်တဲ့ခါမှာခြာစားဖို့အတွက်မရှိမဖြစ်နော်ဝယ်ချမ်းမဲ့အရာတွေအတွက်သူတို့ကဟိုဘယ်လိုပြောမလဲမရှိမှာပေါ့နော်ဘိုက်စားတဲ့ခါမှာစားစရာမရှိမှာကြောက်တဲ့စိတ်နဲ့အလုံးလုံးရတာဟုတ်တယ်မလားငွေချာကြတာဒါဆိုဒီနေ့ကျွန်တော်တို့ဆက်ဆက်မောစီဝိုင်းမှာကဘာလို့ပို့လာတာလဲနော်ဆက်ဆက်မောစီဝိုင်းမှာဘာလို့ပို့လာတာလဲအောင်မြင်ပို့လာတာအပြင်ကလူတွေကဘိုက်စားတဲ့ခါမှာသူစားလောင်မှုအတွက်သူကဝတ်ဆက်ချဖို့အတွက်အလုံးလုံးတယ်ဟုတ်တော့ကျွန်တော်တို့ကဒီနေ့ဝမ်းစာဝါဖို့အတွက်ပဲဆက်ဆက်မောစီဝိုင်းလာလောက်တာလားအောင်မြင်ဖို့တော့မဟုတ်လားမဟုတ်ပါဘူးဒါဆိုအဲ့ဒီအောင်မြင်မှုကိုကျွန်တော်တို့စာလောင်တယ်လို့မျိုးစာလောင်ပြီးတော့ရှာဖွေပြီလားအဲ့ဆိုလုံးမအောင်မြင်ဘူးနော်အဲ့ရှာဖွေမှုနဲ့တိုက်ပဲပြီးတော့ရှင်အဲ့ဒီရှာဖွေမှုကကျွန်တော်ဆိုအမျိုးမျိုးတောင်းတက်ပြီးကိုကိုကိုလောလောလောတဲ့ခါမှာဘလောက်တည်းအရေးပါလဲဆိုတာအမျိုးမျိုးစဉ်းစားတယ်ဒီရှာဖွေမှုကိုကျွန်တော်ဘယ်လိုမျိုးထပ်ပြီးတောင်းတက်တည်လဲဆိုလို့ရှင်ဒီနေ့အလုတ်ပုတ်ပြတ်လုတ်ဘူးတဲ့လူတွေပါလားမှန်ပါဘူးဘယ်သူတွေပုတ်ပြတ်လုတ်ခဲ့ဘူးလဲပုတ်ပြတ်လုတ်တဲ့လူတွေတဏှာကြီးလို့ရင်ဘယ်လောက်ရမလဲ၂နှစ်ကြီးလို့ရင်ဘယ်လောက်ရမလဲ၃နှစ်ကြီးလို့ရင်ဘယ်လောက်ရမလဲဆိုပြီးတွက်ပြီးတော့သူများတဲ့မြင်များလို့ရှင်လို့မြင်များလို့ရမဟုတ်ဘူးလားမြင်များလို့နိုင်ရင်မြင်များရမှာလေဒါဆိုဒီနေ့ဆက်ဆက်မောစီဘုံမှာရှာဖွေမှုလေအဲ့ဒီလိုမျိုးပုံပြလိုမျိုးတဘောထားပြီးရှာဖွေမှဆိုရင်ဒီနေ့ကိုလိုရှင်နဲ့ဝင်ဝင်ရာဒူးတွေမရဘူးလားဒီနေ့ကျွန်တော်ရှာဖွေတဲ့ပိုင်းမှာအဲ့ဒီလိုမျိုးကိုကိုကိုပုံပြလိုတဘောထားပြီးရှာဖွေလားဟုတ်လားအရေးကြီးရနော်ဒါတွေကိုလိုချင်တဲ့ရလဲရဖို့ငါဘလို့ပုံစံမျိုးလုံးရမလဲအရင်တော့ငါဟောငါဘာတွေလုတ်ခဲ့လဲဘလို့မျိုးလုတ်ခဲ့လဲဆိုတာကိုကိုကိုတောင်းတတ်တတ်ဖို့ဆိုတာအရင်ကမှအရေးကြီးတယ်ခင်ဗျအဲ့လိုမျိုးကျွန်တော်ပုတ်ပြက်လိုမျိုးတာခြာဖွေကြီးစံမှာမင်းဆိုဆက်ဆက်မောစီပွားရင်းမှာလေလာတိုင်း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 ကိုလိုချင်တဲ့ဝင်ဝင်နဲ့ယာတုတွေမရเสียအကြောင်းလုံးမရှိဘူးနော်ပြီးလို့ရှိရင်မြင့်တင်တာပေါ့နော်မြင့်တင်မှုလဲအရင်ကမှအရေးကြီးပါတယ်ကျွန်တော်တို့စီပွားရေးလုံးနေပြီးတော့ကိုကိုကိုမြင့်တင်မှုမရှိရင်တေးချာလဲကျွန်တော်တို့ကအချိန်နေပဲကုန်သွားမယ်ကျွန်တော်တို့ရဲ့ရလတ်တွေကလိုက်လာမှာမဟုတ်ဘူးเนาะတလားလာလဲ exactly တလားလာလဲ brown တလားလာလဲ silver တလားလာလဲ gold အချိန်မဲကုန်သွားတယ်ကိုယ့်ရဲ့ရလတ်မတူတက်လာဘူးဆိုဒါကိုကိုမမြင်တင်လို့ပါเนาะပ
ီးတော့ရှင်ထိုင်သိမ်းတာပေါ့အရေးကြီးတဲ့ဒါတွေမိမိကိုယ်ကိုမိမိဒီအရာတွေမှာရှိရမယ်နော်ဘာတွေရှိရမလဲဆိုတာကျွန်တော်ပြီးတော့ရှင်အချက်လေးတွေနဲ့ပြောပြပြီးတော့နောက်ပိတ်ဆုံးနေねခေါင်းဆောင်မွေးထုတ်နော်ဒီအချက်ကိုမိမိဆက်ဆက်မောစည်းဝါးမှာအစင်မပြတ်လုံးနိုင်လို့ရတော့လေ၃နှစ်မှ၅နှစ်မိမိဒိုင်မွန်မဖြစ်စရာအကြောင်းလုံးမမရှိဘူးနော်โอเคဘာတွေရှားဖွေကြမလဲအရင်ဆုံးလားပါရီချာဖွေရမလဲကျွန်တော်ဒီစီးပွားမှာဝင်လာပြီဟောဝမကြီးနေတဲ့လူတစ်လေးတွေရှိမယ်ဆိုလို့ရှင်လဲကျွန်တော်ပါရီချာဖွေရမှာလဲဆိုလို့ရှင်ကျွန်တော်ဒီစီးပွားမှာဝင်လာပြီဆိုလို့ရှင်သူများကိုကျွန်တော်တို့အရင်သွားချာဖွေဖို့ပဲစဉ်းစားရမှာမဟုတ်เนาะကိုကိုကိုအရင်ချာဖွေရမှာဖြစ်တယ်ကျွန်တော်ဒီစီးပွားမှာဝင်လာပြီတော့သူများကိုချက်ချင်းသွားချာဖွေမယ်ဆိုရင်အဲ့ဒီလူတွေအများအပြားမအောင်မြင်နော်အများအပြားမအောင်မြင်ပြောလဲမပြောတတ်ဘူးဒါကြောင့်မိမိကိုကိုမိမိဒီစီးပွားရေးမှာအရင်ဆုံးဝင်လာပြီဆိုတော့ကိုကိုကိုအရင်ရှားဖွေရမယ့်အချက်တွေဖြစ်ပါတယ်ခင်ဗျဘာတွေရှားဖွေရမယ်ဆိုလို့ရှိရင်မိမိရဲ့ရင်မှန်းချက်အိမ်မက်တွေမိမိဘာကြောင့်ဒီနေ့ဆက်ဆက်မောစီးပွားရေးမှာဝင်လာတာလဲဘာကြောင့်လောက်တာလဲဘာလို့ရှင်တာလဲဆိုတဲ့ရင်မှန်းချက်ကိုကျွန်တော်တို့တိကျပြတ်သားမှုရှိနေရမယ်နော်ရင်မှန်းချက်မရှိတဲ့လူကဘာမှမလုပ်ဘူးနော်ရင်မှန်းချက်မရှိတဲ့လူတွေရင်မှန်းချက်မပြတ်သားတဲ့လူတွေကသူတို့ကိုသူတို့လည်းတိုးတက်မှုရှိအောင်မလုပ်ဘူးခင်ဗျနော်ဒါကြောင့်ရင်မှန်းချက်ရှိတဲ့လူတွေတွေပဲမိမိကိုကိုမိမိဘာလို့ရမလဲကိုကိုကိုနော်ဘာလို့အပ်တာလဲဆိုတဲ့အရာတွေကိုသိပြီးတော့ကိုကိုကိုတိုးတက်မှုရှိအောင်လုပ်ကြတယ်ဒါကြောင့်မိမိရဲ့ရင်မှန်းချက်ပေါ့နော်ရင်မှန်းချက်ဆိုကျွန်တော်တို့အများအားသင်ပြပေးလေးရှိတယ်၃မျိုးရေရှည်ရင်မှန်းချက်ရှိရမယ်ရေလက်ရင်မှန်းချက်ရှိရမယ်ရေတိုရင်မှန်းချက်ရှိရမယ်ဒါဆိုမိမိတို့မှာရေရှည်ရေလက်ရေတိုရေမှန်းချက်၃မျိုးလုံးရှိပြီလားရှိပြီလားခင်ဗျရေရှည်ရေမှန်းချက်ကတော့အများကြီးကောင်းရှိမယ်ရေလက်ရေတိုရှိပြီလားရေတိုဆိုလို့ရှိရင်ဒီလားပေါ့ဟုတ်လားဒီလားမှာယာတူးရအောင်စူးစမ်းဖို့တဲ့ရေမှန်းချက်ရှိတဲ့လူတွေလက်ထောက်မအောင်အိုးတခါလုံးပဲဒါဆိုဒီနေ့15ရက်ဒီနေ့ဆို16ရက်ရှိပါပြီဟုတ်လားဒီ16ရက်အတွင်းမှာမိမိလိုချင်တဲ့ຢာတူးဘယ်နဲ့ຢာခိုင်လုံးလောက်ရအောင်ကိုလုပ်ပြီးပြီလဲကျန်တဲ့လူတွေရောဘယ်နဲ့ຢာခိုင်လုံးလောက်လုပ်ပြီးပြီလဲဟုတ်လားကျွန်တော်တို့ကရင်မှန်းချက်ကြီးပဲထားတာပြီးအဲ့နေမယ်ဆိုလို့ရှိရင်ဘယ်လိုမျိုးကြားလာမှာလဲနော်ကိုကရင်မှန်းချက်ရှိတဲ့ဒေါက်တာစီဗီသွားပြောကျွန်တော်ဒီလောက်မှရင်မှန်းချက်ရှိတယ်ကျမရင်မှန်းချက်ရှိတယ်လက်ကုံတာနဲ့ဒါပေးပါလို့သွားပြောလို့ရလားမရပါဘူးကိုရဲ့ရင်မှန်းချက်ကကိုရဲ့လောက်ဆောင်မှုပဲနော်ဒါကြောင့်ဒီဆိုလာတော့ရှိပါပြီနော်လာဘဲရှိပါပြန်သုံးတက်ကြည့်ကြည့်20ရာခိုင်နှုန်းလောက်ပြီးတဲ့လူတွေရှိ30ရာခိုင်နှုန်းလောက်ပြီးတဲ့ရှိရာခိုင်နှုန်းဘာမှမရှိတဲ့လူတွေရှိရဲဒါဆိုကိုယ့်ရဲ့ရင်မှန်းချက်ကိုကိုပြန်ပြီးစစ်ဆေးဖို့လို့ဒီရေတိုရင်မှန်းချက်ကိုနော်ကိုယ့်ရဲ့ရေတိုရင်မှန်းချက်ကိုကိုအကောင့်ထဲမှာပေါ်နိုင်မဲနဲ့ရေရှည်ရင်မှန်းချက်ကြီးဘလောက်ကြီးပဲကြီးမားနေကြီးမားနေအရောက်မသွားနိုင်ပါဘူးခင်ဗျနော်ဒါဆိုကိုယ့်ရဲ့ရင်မှန်းချက်အိမ်မက်ဒီမှာရေရှည်ရင်မှန်းချက်ဒီမှာဆိုလို့ရှိရင်ဒီမှာကျွန်တော်ပုံလေးပြထားတာပဲလူတိုင်းမလို့ရှင်ကြောက်လားဒီအရာတွေအိမ်မလို့ရှင်ဘူးလားလူမျိုးလေးကားလိုချင်တာပဲဟောနော်ပျော်ရှင်တဲ့မိသားစုဘဝလေးလိုချင်တဲ့နိုင်ငံခြားအလေခီးစစ်လေးသာသွားရှင်တာပဲဟုတ်မလားဒါကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ဒါကိုယ့်ရဲ့ရေရှည်အိမ်မှန်းချက်ပေါ့နော်ရေရှည်ရေမှန်းချက်အိမ်မက်โอเคဒီအရာတွေအကောင့်ထဲပေါ်ဖို့အတွက်ကျွန်တော်တို့ကတစ်ခုချင်းတစ်ခုချင်းတစ်ခုချင်းကိုဘာလုံးရမလဲဆိုတဲ့အရာတွေရှိဖို့လိုတယ်နော်โอเคဒီအရာတွေပိုင်ဆိုင်ဖို့အတွက်ကျွန်တော်ကတော့ဒီစီးပွားရေးမှာလူသစ်ဘဝတွေကလေဒီရေမှန်းချက်ဆိုတဲ့အရာအရင်ဆုံးကိုကိုကိုငါပါကြောင့်ဒါတွေလိုချင်တာလဲငါပါကြောင့်ဒီလိုဘဝမျိုးပိုင်ဆိုင်ချင်တာလဲငါပါကြောင့်ဒီအရာတွေလိုချင်တာလဲဆိုတော့တေချာစဉ်းစားပြီးတော့ဆုံးပြတ်ချက်ရှာခဲ့တာခင်ဗျเนาะဒါဆိုဒီနေ့ဒီထက်မှနားထောင်နေတဲ့လူတွေဟောဘဝမှာကြည့်နေတဲ့လူတွေအတူတူပဲเนาะမိမိလိုချင်တဲ့အရာကိုသူများတွေကမေးလို့အိမ်လိုချင်လားမင်းလိုချင်တယ်ကားလိုချင်လားလိုချင်တယ်နိုင်ငံခြားသွားချင်လားသွားချင်တယ်မိသားစုပျော်ရှင်မှုလိုချင်လားလိုချင်တယ်အဲ့လိုမျိုးပဲဗဇက်ကပဲပြောရမှာတခုချင်းတခုချင်းငါပါကြောင့်ငါဘဝအတွက်လိုအပ်တာလဲဆိုတော့ကျွန်တော်တို့ကစစ်ဆေးဖို့လိုအပ်တယ်ပြီးတော့ချင်းဆုံးပြချက်ချပြီးတော့တခုချင်းတခုချင်းငါဘာလုပ်ရမလဲဆိုတာအစီအစဉ်ချမှတ်ဖို့လိုတယ်ခင်ဗျเนาะဒါဆိုဒီနေ့ကျွန်တော်ကတော့ဒီအရာတွေကိုလိုချင်တယ်ဒီအရာတွေကိုလိုချင်တာဖြစ်တဲ့ကြောင့်ကျွန်တော်တခုချင်းတခုချင်းပါအစီအစဉ်ဆက်လဲဆိုတော့ win-win win-win ကျွန်တော်တို့ win-win မရပဲဒီအရာတွေတည်ဆောက်လို့ရလားမရဘူးဒါကြောင့်မို့ win-win ခင်ဗျမိမိ win-win ဘယ်လောက်ရရှင်တာလဲကြည့်ခင်ဗျနော်ပြီးရင်ဘလောက်ရရင်ကိုယ့်ရဲ့ဘဝအဆင်ပြေလာနိုင်မလဲလက်ရှိနော်ဝင်ဝင်ဘလောက်ရရင်လည်းဘလောက်ရရင်ကိုယ့်ရဲ့ဘဝအဆင်ပြေလာနိုင်မလဲအရင်ဆုံးမင်းအဲ့ဒီကိုလိုချင်တဲ့ဝင်ဝင်ပမာဏဒီကိုယ့်အတွက်ဖြစ်နိုင်တဲ့ရှိရမယ်ဖြစ်နိုင်မှုရှိရမယ်
လှမ်းမိနိုင်ရမယ်အမြင်မဟုတ်ဘူးဟုတ်မလားကျွန်တော်ဒီနေ့ကိုယ့်ရဲ့အတွေးခေါ်တွေမပြောင်းလဲတွေကို့မှာအများကြီးရည်ရှိနေမရှိနေမယ်နဲ့ကျွန်တော်တလ3သိန်းလို့ရှင်လို့ရလားဟုတ်လားကိုကိုတိုင်းအစစရရအစင်သိမဖြစ်သေးမယ်နဲ့ကျွန်တော်ကတသိန်းလို့ရှင်နေနှစ်သိန်းလို့ရှင်နေသုံးသိန်းလို့ရှင်နေတော်မှန်အဲ့ဒီလူဘာမှမလုပ်အဖြစ်နိုင်ဆုံးကိုနဲ့အကိုင်းကြီးဆုံးဒီနေ့ကိုရဲ့အတွေးခေါ်ကိုရဲ့အသိပညာကိုရဲ့ယုံကြည်မှုဘယ်အနေထားမှာရှိလဲလက်ရှိဝင်ဝင်နဲ့နော်အဲ့တော့ကျွန်တော်တုံးတက်မယ်ကျွန်တော်ဆိုဘယ်လိုတုံးတက်လဲကျွန်တော်ဒီစီးပွားရေးစဝင်လာတော့ကျွန်တော်ကရေရှည်ရေမှန်းချက်ဆိုလို့ရှင်တနှစ်၅နှစ်မှာတသိန်းပဲကျွန်တော်မှန်းတယ်၅နှစ်တသိန်းရောက်ရရမယ်ဘာကြောင့်လဲကျွန်တော်တို့ထပ်မကောင်းဆောင်နေရတာတွေ့ရလေတသိန်းပတ်เนาะပြီးတော့ရှင်3နှစ်5000ဒါအဖြစ်နိုင်ဆုံးကျွန်တော်တို့ဒီနေ့ပဲလိုချင်တယ်တလောက်1000 2000 3000လိုချင်တယ်ဟိုအခုပဲဝင်လာပြီးတော့တလား2လားစူးစားရလားမရပါဘူးဒါမဲ့တချို့တွေအဲ့ဒီမဖြစ်နိုင်တဲ့အရာယူမှန်ပြီးတော့လှုပ်တဲ့ခါမှာတကယ်မဖြစ်လို့ရှင်ဘာဖြစ်လဲစိတ်တက်ကြပြီးထွက်သွားကြတယ်အဖြစ်နိုင်ဆုံးဒီနေ့ကိုခွန်ကိုရဲ့ရည်ရှင်ဘယ်လောက်ရှိလဲဟုတ်နော်အပြစ်နိုင်ဆုံးနဲ့ကိုမန်းတဲ့ယာနဲ့ကိုက်ညီမှုအချိန်ခါခါလာချိရမယ်ခင်ဗျဒါကြောင့်မို့ကျွန်တော်3နှစ်5000ရှားကိုရရမယ်တေးချတဲ့နေ့စားလုံးမှာ9နှစ်လောက်တဲ့5000မပြောနဲ့တလောက်1000 2000 1000ခွဲတော့မရအောင်နော်ဒါကြောင့်မို့ဆက်တော့စီးပွားမှာ3နှစ်လောက်မဲ့5000ရတယ်ဆိုရင်မတန်ဘူးလားတန်ပါတယ်3နှစ်လောက်မဲ့ဆိုရင်ကိုဘွားမပြောင်းလဲဘူးလားတန်ပါတယ်ဒါပဲ3နှစ်လောက်လို့5000ရမယ်ဆိုရင်ကိုတီးရတယ်မရှိလာနိုင်ဘူးလားဒါကြောင့်3နှစ်က5000ရကိုရရမယ်ဆိုတော့စုံပြည့်ချက်ကျွန်တော်ရှပြီးကျွန်တော်စူးစမ်းခဲ့တယ်။ဒါကြောင့်ဒီနေ့မိတ်ဆွေတို့ကိုယ်တိုင်လည်းကိုဝင်ဝင်ဘလောက်လို့ရှင်တာလဲဘလောက်ရရင်ကိုဘဝအဆင်ပြေလာနိုင်မလဲဆိုတော့ကိုရေးမှတ်ပြီးတော့ရှင်အဲ့ဒါကိုကိုစုံပြည့်ချက်ချပြီးတော့အချိန်ပေးပြီးလုပ်ဖို့လိုတယ်။ဒီအရာတွေကျွန်တော်ပြောတာလေရေမှန်းချက်ကျွန်တော်ဒီအရာတွေလို့ရှင်တယ်ဝင်ဝင်တွေလို့ရှင်တယ်။အခုထိုင်စင်စားပြီးအခုရင်ထဲပဲရောက်တာမဟုတ်ဘူး။အချိန်ကာလပေးရတယ်ခင်ဗျ။ဟုတ်လားငါဝင်ဝင်ငါတောင်းလို့ရှင်တယ်ဘာကြောင့်လို့ရှင်တာလဲဆိုတော့ကျွန်တော်အချိန်ကာလပေးရတယ်ချက်ချင်းကျွန်တော်တို့ယင်ထဲကိုရောက်သွားတာမဟုတ်ကျွန်တော်လို့ရှင်တဲ့အရာကိုယ်ယင်ပတ်ထဲမရောက်သွားသေးကျွန်တော်တို့လက်တွေမလုံးနိုင်နော်ဒါကြောင့်မို့ကျွန်တော်ကငါတောင်းလို့ရှင်တယ်ဘာကြောင့်လို့ရှင်တာလဲအချိန်ကာလတစ်ခုတည်းပေးခဲ့ရတယ်ဒီလိုတင်တန်းတွေတက်တယ်ကုမ္ပဏီကကျင်းပပေးတဲ့တင်တန်းတွေတက်တယ်အဲ့လိုတင်တန်းတွေတက်တာကမှကိုယ်နဲ့တိုက်ဆိုင်မှုရှိတိုင်းရှိတိုင်းရှိတိုင်းမှာစကလုံးတစ်လုံးကယင်ထဲရောက်သွားတာအဲ့ဒါကျွန်တော်ဆုံးပြည့်ချက်ခိုင်မှာဆိုတာလှုပ်တာပဲเนาะဒါကြောင့်မို့ဒီနေ့ဒီဝင်ဝင်မျိုးတွေလိုချင်နေဆိုတော့ကျွန်တော်အခုချက်ချင်းတွေးအခုချက်ချင်းတော့ရမှာမဟုတ်ဘူးเนาะအချိန်ကာလတစ်ခုခုပေးရမယ်ခင်ဗျမိတ်ဆွေတို့ပေးနိုင်နေဆိုရင်ဘယ်တော့ကိုဘာကြောင့်5000လိုချင်ရတာလဲဆိုတဲ့အရာကိုယင်ထဲမှာစွဲမြဲကိန်းအောင်လုပ်ပြီးဆိုတော့မိတ်ဆွေလိုချင်တဲ့အရာတွေဖြစ်လာဖို့အတွက်ဘာမှမခက်ခဲတော့ဘူးเนาะโอเคဝင်ဝင်ကြည့်ပြီဆိုလို့ရှိရင်ဒီမှာကျွန်တော်ပြထားတဲ့အိမ်ကားအရှေလုံးလမ်းမှုမိသားစုကျမရေးအလေခီးစင်ဆက်ဆံမောစီဝါမပေးထားတဲ့လပါတဲ့ရှစ်ချက်အလုံးသိနေပြီလားပဲဒါလူဟောင်းလေးဆိုရင်ဟုတ်တယ်မလားဒါတွေကိုဘာကြောင့်လိုချင်တာလဲဆိုတာကိုရှင်းရမယ်အိမ်လူတိုင်းကတော့အိမ်ကောင်းကောင်းလိုချင်တာပဲဘာကြောင့်လိုချင်တာလဲကိုယ်တိုင်တဲဆုပ်လေးနဲ့မနေဘူးမနဲ့အိမ်ကောင်းကောင်းဆိုတဲ့ဘာကြောင့်လိုချင်ရလဲဆိုတဲ့အရာသိပါမလားနော်ဒါတွေပေါ့ကိုအိမ်ကောင်းကောင်းနဲ့နေရှင်တယ်အဲ့ဒီကိုတဲဆုပ်လေးနဲ့နေခဲ့ရတဲ့ဘဝကဘယ်လောက်ထိကြော်ရှင်မှုကောင်းလဲစဉ်းစားကြည့်ကြည့်နော်ဟုတ်လားအဲ့ဒီလိုမျိုးပဲကျွန်တော်တို့ဒီနေ့ကားတွေလည်းထားပါတော့ပြီးလို့ရှိရင်ဒီနေ့အချိန်လွတ်လပ်မှုလို့ရှင်နေတဲ့ဒီအချိန်လွတ်လပ်မှုရဲ့တန်ဖိုးကိုကျွန်တော်တီးဖို့လိုအပ်တယ်အချိန်မလွတ်လပ်ခြင်းအဖြစ်သူများနေစားလက်ကစားလုံးမှာလှုပ်ခြင်းအဖြစ်ကျွန်တော်တို့ဘဝဘလောက်ထိနာကျင်မှုကောင်းလဲနော်အဲ့ဒါတွေတစ်ခုချင်းစဉ်းစားမှကျွန်တော်ဒါတွေဘာကြောင့်ငါဘဝတဲ့လိုအပ်တာလဲဆိုတော့ကျွန်တော်တို့ကစဉ်းစားတွေးခေါ်ထားပြီးတော့ကိုယ်မှညာထဲမှာအမြဲတမ်းရှိနေမှဒီနေ့ကျွန်တော်တို့အပြင်မှာလက်တွေ့အလောက်လုပ်တဲ့ခါမှာလွယ်ကူမှုရှိမှလေဟုတ်မလားကိုကိုတိုင်းဒီအရာတွေရှားနိုင်မလားမရနိုင်မလားဘာကြောင့်လိုချင်တာလဲဆိုတာမသိမယ်နဲ့ကျွန်တော်တို့အပြင်ကလူတွေတော့ပြောရလားမရပါဘူးအပြင်ကလူတွေကျွန်တော်တော့ကြည့်လိုက်ဒီလူပါလို့ချင်တာလဲကျွန်တော်ပြောမသိမယ်နဲ့တော့မိတ်ဆက်လို့မရအောင်ဟုတ်နော်ဒီနေ့မိမိကိုတိုင်းဘာကြောင့်လိုချင်တာလဲဆိုတော့ကောင်းကောင်းသိမှကျွန်တော်သူများတော့မိတ်ဆက်လို့ရမှာပေါ့ဒီနေ့သူများအခွင့်အလမ်းပေးတဲ့ခါမှာခက်လားလွယ်လားကျွန်တော်လူတယောက်ကြည့်လိုက်တဲ့ခါမှာသူဘာလို့အပ်နေတာလဲကျွန်တော်တို့မသိမယ်နဲ့ကျွန်တော်ပြောရှင်းတာပဲတော့ပြောနေရလားမရပါဘူးဒါကြောင့်မို့ခတ်တာเนาะဒါဆိုမိမိတစ်ခုချင်းတစ်ခုချင်းမှာစဉ်းစားပါမိမိဘာကြောင့်ဒီအရာကြီးလိုချင်တာလဲဘာကြောင့်လိုအပ်တာလဲဆိုတော့ကိုတိချင်းနားလဲထားမှာဒီနေ့ကျွန်တော်တို့သူများတွေကိုဒါတွေတော့ပြလို့ရမှာလူတိုင်းမလိုချင်ဘူးလားလိုချင်တယ်လူတိုင်းလိုချင်တယ်နင်ဘာကြောင့်လိုချင်ဘာကြောင့်လိုအပ်တာလဲနင်ဘာကြောင့်လိုအပ်တာလဲကိုမေးမှဟောเนาะနင်ဘဝတည်းဘာကြောင့်ချစ်တင်တာလဲဆိုတော့ကိုမေးနိုင်မှသူများကစိတ်ဝင်စားမှာလေ
ဟုတ်တယ်မလားเนาะဒါကြောင့်မို့โอเคဒါအရင်ဆုံးနေမိမိမျိုးကိုမိမိဒီဥစ္စာကိုရှာဖွေရမှာခင်ဗျစလိုင်းကနိုင်လို့မရအောင်တော့တစ်ချက်နိုင်ပြီမယ်တစ်ချက်โอเคအဲ့ဒီကိုလိုချင်တဲ့အရာတွေကျွန်တော်တို့เนาะတိကျပြီကိုရေးမှတ်ထားပြီးပြီကိုပါလို့ချင်းပါလို့ချင်းလဲကိုတိလဲတိသွားပြီဒီမှာမိမိလိုချင်တဲ့အရာတွေကိုတရားရာခိုင်နှုန်းရနိုင်တယ်ဆိုတာယုံကြည်ရမှာခင်ဗျယုံကြည်ရမယ်အခုနကျွန်တော်ပြောခဲ့တဲ့เนาะရေမှန်းချက်တွေဝင်ဝင်ဘလောက်လို့ရှင်လဲရှာရေးခိုင်းနေဘလောက်ဘလောက်เนาะအိမ်နေရှာနေကားတွေမေးလိုက်တဲ့ခါမှာလို့ရှင်နေမိမိဘာကြောင့်ဘာအတွက်လို့အားထားတွေလဲကိုတိသွားပြီမိမိဆက်ဆက်မောစီဝိုင်းမှာကိုလို့ရှင်နေအရာတွေအားလုံးတရားရနိုင်မယ်ဆိုတာယုံကြည်လားယုံကြည်လားခင်ဗျဟောမပါချက်မှာရေးတဲ့လူတွေရှိနေတဲ့လူတွေရေးသွားယုံကြည်လားခင်ဗျမိတ်ဆိတ်ယုံကြည်ရမယ်ဘာကြောင့်လဲကျွန်တော်ယုံကြည်လို့ကျွန်တော်ရလာပြီလေဟောလားကျွန်တော်မယုံကြည်ခဲ့ရင်ယုံကြည်မှုမတည်ဆောက်ခဲ့ရင်ကျွန်တော်ဒီနေ့စသက်မော်စီဝိုင်းမှာချီးနေမှာမဟုတ်ဘူးဟုတ်လားကြားရောယုံကြည်တဲ့သူဒီနေ့ကိုယ့်ရဲ့ယဉ်မှန်းချက်နဲ့ကိုယ့်ရဲ့ယုံကြည်မှုနဲ့ကိုလိုချင်တဲ့အရာနဲ့အမြဲတမ်းချိတ်ဆက်ပြီးနေ့စဉ်မိတ်ဆွေအလုပ်လုပ်ကြရနှစ်နှစ်သုံးနှစ်မိတ်ဆွေဝင်ဝင်တိုင်းနေရှိမရစရာအကြောင်းလုံးမရှိဘူးဟုတ်လားကျွန်တော်အဲ့ဒီလိုမျိုးချိတ်ဆက်ပြီးယဉ်မှန်းချက်ယုံကြည်မှုကိုချိတ်ဆက်ပြီးကျွန်တော်နေ့စဉ်နေ့စဉ်နေ့စဉ်နေ့စားလုံးနဲ့တွဲလုပ်ပြီးစူးစမ်းတာအဲ့တော့စစမစီးပွားရစာလုတ်ခဲ့တော့နေ့စာလုတ်နဲ့တွဲလုတ်တော့ဆိုလို့ရှိရင်တနေ့ကိုအနည်းဆုံး16နာရီလောက်လုတ်တယ်။နော်။ဒါဆိုဒီနေ့ကျွန်တော်တို့တွေဝင်ဝင်တွေတိုင်းနေရှိလို့ရှိရင်နေ့စာလကစာလုတ်ကလွတ်မြောက်ရှင်နေဆိုတဲ့သူတွေမိမိစစမစီးပွားရနေ့စဉ်အချိန်ပဏာနိုင်ပေးပြီးလုတ်ပြီလေ။ဟုတ်လား။အချိန်ပို့ပေးတဲ့လူကယုံကြည်လို့ခမ။မပေးတဲ့လူကမယုံကြည်လို့။ဟုတ်လား။အဲ့တော့ကျွန်တော်တို့လိုချင်တဲ့အရာတွေကျွန်တော်တို့ကလဲရဲမှရမှာ။မလဲရတဲ့လူတွေကမယုံကြည်လို့ပဲเนาะဒါဆိုဒီနေ့ဒီလိုမျိုးစနေနေ့ပတ်စင်မှာဒီလိုတင်တန်းနေမလာတဲ့သူတွေကဒါဘာကြောင့်လဲမလဲရဘူးဟုတ်တယ်မလားမယုံကြည်တော့မလဲရဘူးမလဲရရေးသွားနေစားလုံးမှာသွားပြန်လုံးလဲရတဲ့လူတွေပဲရတာเนาะအကြောင်းမိမိလဲရတဲ့လူဖြစ်ပြီလားဟုတ်လားဖြစ်ပြီဆိုမှကျွန်တော်ဒီနေ့ဒီအရာတွေကိုမကြခင်ကျွန်တော်တကယ်ပိုင်ဆိုင်ခွင့်ရလာမှာဒါကြောင့်မို့ယုံကြည်မှုဆိုလို့ချင်းဒီနေ့ဆက်ဆက်မစည်းဝါမကျွန်တော်ဘယ်အရာနဲ့တိုင်းတာလဲယုံကြည်တဲ့ယုံကြည်ဖို့တဲ့ကျွန်တော်ဘယ်အရာနဲ့တိုင်းတာလဲဘယ်အရာနေနဲ့တိုင်းတာလဲခင်ဗျဘယ်အရာနေနဲ့ဆုံးဖြတ်ပြီးလဲဒီနေ့ဒီအချိန်မှာဆိုလို့ရှိရင်ညီလေးညီမတို့အတွက်အရာနှမလွယ်ကူတယ်ကျွန်တော်ဝင်လာတော့ဆိုလို့ရှိရင်ဒီနေ့ဒီလိုမျိုးအောင်မြင်နေတဲ့လူတွေအများကြီးမရှိသေးဘူးเนาะကျွန်တော်ဝင်လာတော့ဆိုလို့ရှိရင်ဒီနေ့ဒါကြီးမဆုလိုက်ဝင်လို့ကျွန်တော်တို့ upline လို့လောက်ကိုစားမင်းလို့ကိုမင်းကျော်လို့လောက်ပဲရှိသေးလားအများကြီးမရှိသေးဘူးဝင်ဝင်သိမ်းနေရှိရတဲ့လူတော်မှမရှိသေးဘူးဒီနေ့ဝင်ဝင်သိမ်းနေရှိရတဲ့လူတွေအများကြီးပဲဟုတ်မလားရောင်းလိုက်အများနဲ့မတွေ့ရဘူးလားနော်တင်နာခမရီသွားရင်အများကြီးမတွေ့ရအောင်လားဒါကိုတိုင်းတာလို့ရတယ်ဟုတ်နော်တကယ်ရနေရတဲ့ဒီနေ့ဆက်ဆက်မစီးပွားရေးမှာစ조사ပြီးတော့ကိုပိုင်အိမ်တွေကိုပိုင်ကားတွေဝင်ဝင်သိမ်းနေရှိရနေတဲ့လူတွေတွေ့နေပြီးမယုံကြည်သေးဘူးဆိုရင်တော့ဒါကိုမှပဲအခက်ခဲနော်ကိုရဲ့အတွေးခေါ်ပဲပြဿနာဒါကိုအရင်ရှင်းတရားကိုကိုမဖြေရှင်းနိုင်မယ်နဲ့အောင်မြင်ရှင်းနဲ့အောင်မြင်ရှင်းနဲ့ထိုင်အောင်နေလို့သူ့လိုလိုရလာမှာမဟုတ်ဘူးနော်အဲ့ကြောင့်ဒီနေ့ကုမ္ပဏီလဲကောင်းနေပြီနီးစနစ်လဲမကောင်းလားကုမ္ပဏီကောင်းလို့နီးစနစ်ကောင်းလို့ဒီနေ့ဒီလိုတွေဝင်ဝင်သိမ်းနေရှိရပြီကျွန်တော်တို့ထက်ကကောင်းဆောင်တွေကိုပိုင်အိမ်တွေကိုပိုင်ကားတွေရှိနေတာလေနော်ဒီအရာတွေမကောင်းဆိုဒီလူတွေရှိလာမှာမဟုတ်ဘူးဟုတ်တယ်မလားအဲ့တော့ဒီနေ့မိမိကိုကိုမိမိပဲတကယ်ကိုကိုကိုယုံကြည်မှုရှိအောင်ပဲနေဖို့လိုတယ်နော်ဒါကြောင့်ကျွန်တော်ဆိုလို့ရှိရင်တရားရခိုင်နှုန်းယုံကြည်တယ်ဘာကြောင့်လဲကုမ္ပဏီကောင်းနေပြီကုမ္ပဏီပိုင်ရှင်တထေးတွေနော်စိတ်နေစိတ်ထားတဘောထားတွေကောင်းနေပြီဒီလိုကောင်းမွန်တဲ့နေရာဒီလိုကောင်းမွန်တဲ့အခွင့်အလမ်းမှာရောက်နေတာဖြစ်တဲ့ကြောင့်ပေါ့ငါရှားကိုရမယ်ဆိုတော့ယုံကြည်မှုလုံးဝမပြောက်တော့เนาะအဲ့ဒီယုံကြည်မှုရှိမှတာဒီမဲ့ကျွန်တော်တို့ကခုနပြောကလို့လဲရဲမှာပေါ့ဟုတ်လားအခက်ခဲတွေကြုံလာရဲ့အခက်ခဲတွေကိုမကြောက်ဘူးဟုတ်လားတင်တာတွေသွားလဲပတ်စံကုန်မှာမကြောက်ပင်မမှာမကြောက်ဘူးလဲရဲတယ်ဒါကြောင့်ကျွန်တော်ဆိုလဲရဲတယ်ပေါ့ဒါကြောင့်ဆက်ဆက်မစီးပွားရေးဆက်လုပ်ခဲ့ရဆိုလို့ချင်း16နာရီလောက်နေ့စားလုံးမှာ12နာရီလောက်တယ်ဆက်ဆက်မစီးပွားရေးမှာပြန်လိုက်4နာရီ5နာရီပြန်လုပ်တယ်အဲ့လိုမျိုးပင်မခံပြီးတော့လုပ်ခဲ့တာเนาะဒါဘာကြောင့်လဲဒီလိုကိုလိုချင်တဲ့အရာတွေရမယ်ဆိုတော့ယုံကြည်ခဲ့လို့လဲရတဲ့ဘလောက်ပဲပင်ပန်းပါစေကျွန်တော်တို့ကငါးနှစ်ပဲအလုပ်လုပ်ရှင်တာလေဟုတ်လားအနှစ်40အလုပ်လုပ်ရှင်တာမှမဟုတ်တာเนาะငါးနှစ်ပဲတော့ကျွန်တော်ပုတ်ပြက်လုပ်မယ်မဟုတ်လားဟုတ်ပါပြီဒါဆိုဒီနေ့မိမိဘယ်နှစ်နှစ်ရှိပြီလဲဟုတ်လားပြန်ပြီးလူဟောင်းနေဖြစ်ရင်တောင်းတကြည့်ကြည့်ကျွန်တော်တကယ်ငါးနှစ်ပဲเนาะအလုပ်လုပ်ပြီးတော့ဝင်ဝင်သိမ်းနေရှိရပြီလိုရှင်တဲ့ဖက်စစ်အင်ခံရရှင်နေဆိုဒီနေ့ကိုယ့်ရဲ့လုပ်ပုံလုပ်နည်းကငါနဲ့တကယ်ရနိုင်ပြီလားပြန်စစ်ဆေးပြီးတော့ဒီနေ့မရနိုင်သေးဘူးအချိန်တွေဖြုံးခဲ့တယ်ဆိုရင်
ပို့ပြီးတော့လောက်ဖို့လိုတယ်ပို့ပြီးတော့စူးစားဖို့လိုတယ်ဒါမှကျွန်တော်ငါးနှစ်လေးနဲ့ကိုလိုချင်တဲ့ຢာတွေရမှာเนาะโอเคပြီးတော့ရှင်ကိုလိုချင်တဲ့ຢာတွေဒါဆိုအရာတမ်းအရေးကြီးွားပြီเนาะကျွန်တော်အကြိုက်ဆုံးချက်လည်းဖြစ်တယ်ကိုလိုချင်တဲ့ຢာကိုအတွင်းကပါမှာခိုင်မြဲအောင်အရင်တိဆောက်ထားပါခုနကျွန်တော်ပြောသွားပြီးခဲ့တဲ့ຢာတွေအားလုံးတင်းနေမိတ်ဆက်အတွင်းကပါထဲမှာတိဆောက်ထားပြီးပ
ไล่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 ไปพี่เนาะเนเน่เลิกเด้โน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 ยีนะคำมาเลิกดอกเนาะเนเน่เลิกวิญญาณไม่เอาลูกเชนเอาบ่ฮัลล่ะเนเน่เลิกวิญญาณไม่เอาลูกเชนอ่ะแค่แค่พิจารณาจงเลยไม่เลิกเชนเอาน้าเปลี่ยนสูตรเด้อัพไลน์ดาวน์อัพไลน์เนี่ยเปลี่ยวเลยไม่ใช่ถ้าเรียกก็อยากตัวก็พามาไม่สะดวกลูกเชนไอ้ยี่มันจะได้ไม่สะดวกใครไม่เอามาตีสาวทารีลูกเนาะ จะนอนโซนใครไม่เอาตีสาวแกเลยเนาะไอ้ลูกใครไม่เอาตีสาวแกเลยวันนี้สัตว์สัมมอสีว่ามาอันย้ายมาต่อมาเนี่ยแหละนั่นนี่นั่นตีย่าเลยมาแต่งละถ้าสมมติมีจีเนาะใครไม่เอาตีสาวพูดหรืออะไรเขามีทีนี้ก็อยากตัวเขาบอกเลยว่าใครไม่เอาตีสาวพูดส่วนอะไรคุณน่าจะนอนเยอะเกินเลยเอชเชนปีพูดหรือเนาะเอชเชนปีพูดหรือจะนอนทีนี้ถ้าเอาไปในนายวิทย์ทับเยอะไปเช่นนี้สโลชีตับเปลี่ยนบ่เนาะอุปมาตับเปลี่ยนตับเปลี่ยนจะเป็นอันเป็นทว่าอะไรที
အဲ့ဒီအမြင့်ကုတ်အားမကောင်းတဲ့အပင်ကမြင်များဆန်ဆန်ကြီးထွားပါမလားမကြည့်တော့ဘူးဒါကြောင့်တပင်းနေရလဲတဘာဝအတိုင်းပဲသူတို့အပင်ထွက်လာတယ်အပင်ထွက်လာပြီးတော့ကိုဘယ်လိုလဲကိုထင်သားတဲ့မျိုးကြီးထွားမှုမမြန်တာဘာကြောင့်လဲဆိုတော့သူ့ရဲ့အမြင့်ကုတ်အားမခိုင်မာတယ်လို့နော်သူ့ရဲ့အမြင့်ကုတ်အားလားခိုင်မာကြည့်လိုက်အပင်ကတလားနှလားဆိုလို့ရှိရင်အကြီးဖြစ်တယ်နော်ဒါဆိုဒီနေ့ကျွန်တော်လူတွေရဲ့တဘာဝလဲဒီလိုပဲကိုယ့်ရဲ့လှုပ်ဆောင်မှုအာမကောင်းသေးတာဘာကြောင့်လဲကိုယ့်ရဲ့အသွင်းကဘာမှာကိုယ့်ရဲ့ရည်မှန်းချက်တွေမခိုင်မြဲလေးလို့ပါနော်ဒါကြောင့်မိမိတို့တွေကိုယ့်ရဲ့အသွင်းခပါတယ်မှာခိုင်မင်းအောင်တိဆောက်ဖို့လိုတယ်အဲ့ဒါပါလေဆို why ပေါ့ပြောမယ်ဆိုရင်နော်ကိုယ့်ရဲ့ why ပေါ့ဟုတ်မလား why ဘယ်တက်ဘူးလားမတွေ့ဘူးကို why ကိုတွေ့လားမတွေ့ဘူးရှိပြီလားစစ်နော်အကြောင်းအလုံးလုံးတဲ့ခါမှာပြဿနာမကြုံမဲနဲ့ဘယ်သူမှမအောင်မြင်ဟုတ်နော်ညင်းဆိုတဲ့သူတွေတွေ့မှာကြောက်တယ်ဆိုရင်တော့ဘယ်တော့မှမအောင်မြင်ကျွန်တော်ဒီနေ့ကိုယ့်ရဲ့ wine ကိုကိုယ့်ရဲ့အသွင်းကပါထဲမှာခိုင်မင်းအောင်တိဆောက်ထားတဲ့ခါမှာဘယ်နှယောက်ညင်းစို့ညင်းစို့ကျွန်တော်ဂူးမဆိုင်ဘူးတနေ့ရောအယောက်50အယောက်100သွားမိတ်ဆက်တယ်တယောက်မှမရတဲ့နေ့လည်းရှိတယ်ဂူးမဆိုင်ဘူးကိုယ့်ရဲ့လှုပ်ရမယ့်အရာကိုဇက်တိုက်ဇက်တိုက်နေ့စဉ်နေ့စဉ်နေ့စဉ်လှုပ်တယ်ခင်ဗျဒါဆိုဒီနေ့မိမိတို့ရောအချိန်တွေအားတယ်နေစာလုံးကလွတ်မြောက်ထားတယ်အဲ့ဒီ24နာရီမှာကိုယ်လိုချင်တဲ့ရလဲရဖို့ကိုဘာတွေလုပ်လဲပြန်မေးကြည့်ကြည့်ဆယ်ယောက်မိတ်ဆက်တယ်မရဘူးမလုပ်ဘူးဒါအောင်မြင်သူမဟုတ်ဟုတ်နော်များများလှုပ်ဖို့လိုတယ်ဒီနေ့ငါ20ရာခိုင်နှုန်းလှုပ်တယ်ရလဲမရဘူးနောက်နေ့40ရာခိုင်နှုန်းလှုပ်မယ်နောက်နေ့40ရာခိုင်နှုန်းလှုပ်တယ်များဘူး50ရာခိုင်နှုန်းရာခိုင်နှုန်းတိုးပြီးလှုပ်ရမယ်မဟုတ်ဘူးလားအဲ့လိုရာခိုင်နှုန်းတိုးပြီးလှုပ်နိုင်ဖို့တဲ့ဒီနေ့မိမိခိုင်မြဲနေပြီလားကိုယ့်ရဲ့အသွင်းကဘာထဲမှာကိုယ့်ရဲ့ရည်မှန်းချက်တွေကိုခိုင်မြဲအောင်မတိဆောက်ထားနိုင်ရင်တေချာပါတယ်အခက်ခဲရိုက်ခတ်တာနဲ့ကိုနောက်ဆုံးမှာပဲเนาะအဲကြောင့်မို့အယံနမအရေးကြီးတဲ့ချက်ဖြစ်တယ်เนาะโอเคမိမိရဲ့အာနေကျက်နဲ့အာတာကျက်ကိုတိထားရမယ်เนาะအာမိမိယုံကြည်မှုရှိတဲ့သူလားမိမိကကြောက်စိတ်ရှိတဲ့သူလားဖြည့်ရှင်းအရင်ဆုံးကိုအရင်ဆုံးတိမှကျွန်တော်ဒီစီးပွားရေးစဝင်လာတော့ကျွန်တော်အကောလုံးရှိတယ်ယုံကြည်မှုလည်းမရှိဘူးကြောက်စိတ်လည်းရှိတယ်ကျွန်တော်ဒီပွားလာစကားပြောတုံးညဟုတ်လားเนาะတူလားအခုစကားပြောတုံးလားတလားเนาะကျွန်တော်အဲ့ဒီကြောက်စိတ်တွေအဲ့ဒီယုံကြည်မှုတွေမပြောင်းလဲနိုင်ခဲ့ဘူးဆိုရင်ဒီနေ့တလား2သိန်းရပါမလားမရဘူးပြောင်းလဲနိုင်လို့ရတယ်ဆိုဒီနေ့မိမိပြောင်းလဲနိုင်မလားမေကိုကိုအဖြေဟုတ်လားကိုကိုမေကိုကိုပြန်ဖြေဒါမှကိုကိုပြောင်းလဲနိုင်မှာကျွန်တော်တို့ဒီနေ့ upline နေကိုရဲ့ခေါင်းဆောင်တွေပါကြောင်းမလို့နေအလုပ်လုပ်တာနေတယ်နေကြောက်စိတ်ရှိတယ်နေအလုပ်လုပ်ကမှယုံကြည်မှုမရှိဘူးကြုံကြည်မှုတွေရှိအောင်လုပ်ဆိုပြောလို့ရှိရင်ခေါင်းမင်းညိတ်သွားတာပြန်မလုပ်ဟုတ်နော်ခေါင်းမင်းညိတ်သွားတာပြန်မလုပ်အဲ့ဒီပြန်မလုပ်တဲ့အရာတွေကပဲကိုယ်ကိုမအောင်မြင်တာနော်ကိုပြန်လုပ်ကြည့်ကြည့်တာကိုမှဒီနေ့ယုံကြည်မှုတွေရာခိုင်တော့အပြေးဝရှိမယ်အလုပ်လုပ်တဲ့ခါမှာယုံကြည်မှုကအပြေးဝနော်ကိုမှကြောက်စိတ်တွေမရှိဘူးကိုလုပ်တဲ့အခွင့်အလမ်းကောင်းနေတာကိုသိနေပြီဗျာသူများပြောပြပြီးမှကြောက်တယ်ဟုတ်လားမလားက
ခွင်လန်းကောင်းနေပြီကောင်းလားတီးလို့ကိုစူးစားရဒါပေမဲ့သူများမပြောရဲဘူးတဲ့ကြည်ရနော်ဟောလားကိုအဲ့လိုလူပါလားနေ့စဉ်နေ့စဉ်ပေါ့ဟောလားမလားဒါကြောင့်မို့ဒီနေ့ယုံကြည်မှုရှိရှိနဲ့ကြောက်စိတ်တွေမရှိပဲအမြဲတမ်းကျွန်တော်အလုံးလုံးနိုင်ဖို့ကြာကိုကိုကိုပေါ့နော်တတိနဲ့ထိန်းနိုင်ဖို့လိုတယ်ပေါ့နော်တတိနဲ့နော်ကိုကိုတတိနဲ့ထိန်းနိုင်ဖို့လိုတယ်ငါလောက်တဲ့စီးပွားရေးကတလောက်ကောင်းနေတာဟုတ်မလားငါဘာကြောင့်မပြောပြရရမှာလဲနော်ဘာကြောင့်ငါယုံကြည်မှုရှိရှိမလုပ်ရရမှာလဲကိုကိုကိုနေ့စဉ်အဲ့လိုတတိပေးလိုက်တဲ့ခါမှာအိုးပြန်ပြီးလှုပ်ရှင်လာကျွန်တော်ဆိုအဲ့လိုမျိုးတတိပေးတယ်နော်အဲ့လိုတတိမပေးဘူးဆိုလို့ရှိရင်အိုးတငယ်ချင်းတွေပြောတယ်မင်းမဖြစ်ဘူးမင်းမလုပ်နိုင်ဒီစီးပွားရေးမကောင်းဘူးပါညာပြောတဲ့ခါမှာမလှုပ်ရှင်တော့ဘူးနော်အဲ့လိုမျိုးတွေတရက်နှစ်ရက်သုံးရက်တစ်ပတ်ကြာသွားတဲ့ခါမှာဘာဖြစ်လဲအချိန်ကြာသွားတယ်ကိုဘာမှမလုပ်လိုက်ရပဲအရှင်ဒီနေ့လိုမျိုးပေါ့အာလာဆာမှာယာတူးယူမယ်တဲ့15ရက်ရှိပါပြီဘာမှမလုပ်လိုက်ရသေးတယ်ဒီလားမှာဒေါင်းလိုင်းမိတ်ဆက်ရပြီလားမရသေးတဲ့လူတွေရောပါလားရတဲ့လူတွေအရင်လက်ထောက်မအောင်ရတဲ့လူနော်ကြည်ဝမ်းနော်ဟိုးရန်နမတော်ကြတယ်မရတဲ့လူတွေဘာလုပ်နေလဲနော်ပြန်မေးကြည့်ကြည့်ဟလာနော်ဒါတွေကအဖြစ်ပဲနော်ကျွန်တော်တို့အောင်မြင်တယ်မအောင်မြင်ဘူးဆိုတာဟလာကျွန်တော်ဒီအရာတွေနဲ့နေ့စဉ်ကိုကိုကိုတောင်းတပြီးအလုပ်လုပ်တဲ့ခါမှာလေနေ့စားလုံးနဲ့တွဲလုပ်တယ်တနင်းကွနေနေ့အပတ်တိုင်းလူသစ်2ယောက်3ယောက်2ယောက်3ယောက်မပါတဲ့နေ့မရှိဘူးဒါနေ့စားလုံးနဲ့တွဲလုပ်တာနော်ဟုတ်လားနေ့စားလုံးနဲ့တွဲလုပ်တာဘာကြောင့်အလောက်ထိလုံနိုင်တာလဲကျွန်တော်တိဆောက်ထားတယ်နော်ကျွန်တော်မကြောက်ဘူးတိဆောက်ထားတယ်ယုံကြည်မှုမရှိဘူးကျွန်တော်များများလေ့ကျင့်ထားတယ်ကြောက်စိတ်ရှိတယ်များများပြောတယ်အစပိုင်းမှာဆိုလို့ရှိရင်ကျွန်တော်သူများဖုံးထိုးလာတဲ့စကားတော့မပြောရဲဘူးเนาะသူများဖုံးနမရတဲ့အလုပ်စိတ်ဝင်စားလို့လည်းကျွန်တော်ဖုံးမျိုးချင်းဟုတ်လားစကားမပြောရဲဘူးဒါမဲ့ကျွန်တော်ဒီကိုယ့်ရဲ့အားနည်းချက်အားတာချက်ကိုကိုပြုတ်ပြင်ပြောင်းလဲပြီးတော့စူးစားလာခဲ့တဲ့ခါမှာအလုပ်လုပ်တဲ့ခါမှာရလရလာတဲ့ခင်ဗျဒါကြောင့်မို့ဒါကိုကိုကိုရှာဖွေမှုပိုင်းထဲမှာဒါရင်ဆုံးလောက်ရမယ့်ကျွန်တော်ကိုယ်တိုင်လူသစ်ဘဝတဲ့ဒီမျိုးကိုကိုကိုလောက်ခဲ့တဲ့အရာဖြစ်ပါတယ်เนาะโอเคဒါနံပါတ်1ချဖွေလာပြီးွားပြီးဆိုလို့ရှိရင်မြင့်တင်ရမယ်နော်နံပါတ်1မှာကျွန်တော်တို့မြင့်တင်ရမယ်။ဘာကြောင့်မြင့်တင်ရတာလဲ။ကိုကိုကိုမမြင့်တင်နိုင်ရင်ဒီနေ့ကျွန်တော်တို့ကကြံခဲ့မှာပဲ။နော်ကိုကိုကိုမမြင့်တင်နိုင်ရင်ကျွန်တော်တို့ကြာချုံးမှာပဲ။ဟုတ်လား။ဒါကြောင့်မိမိကိုကိုမိမိမြင့်တင်ရမယ်။ဒါကြောင့်မြင့်တင်ရတယ်ကျွန်တော်တို့ဒီနေ့နေစာလုံးလုံးနေတာမဟုတ်ဘူး။စီးပွားရေးလုံးနေတာ။နော်ဘဝပြောင်းလဲဖို့အတွက်အလုံးလုံးနေတာ။ထမင်းစားရဖို့အတွက်မဟုတ်ဘူး။နော်တေးစားပါတယ်။ထမင်းစားရဖို့အတွက်ပဲဆိုမမြင့်တင်နေရတယ်။လူတွေကဒီမြင့်တင်တဲ့ပိုင်းမှာအရာနှမပြင်းကြတယ်ဝင်လာတဲ့လူတိုင်းလူတိုင်းကျွန်တော်ဒီနေ့ဆက်ဆက်မော်စီးပွားမှာလှုပ်လာတဲ့၄နှစ်တာ၅နှစ်ဝင်းကျင်မှာကျွန်တော်ကြုံတွေ့လာခဲ့တဲ့အတွေ့အကြုံတစ်ခုဟာဒီနေ့လူအပြန်အောင်မြင်ရှင်လို့ဝင်လာတယ်အဲ့ဒီမြင့်တင်တဲ့ပိုင်းမှာကိုကိုကိုမလုံနိုင်ကြလို့ကြာချုံသွားတာအများကြီးပဲเนาะဒါဆိုမိမိတာဒီအချက်ကိုလုံနိုင်မယ်ဆိုလို့ရှိရင်မိမိကျင်းတိတ်ပေါအောင်မြင်မှာပဲဒီနေ့ကိုမမြင့်တင်နိုင်ခစ်ကာလကအမြဲတမ်းပြောင်းလဲနေတာကိုရဲ့ဒါတွေမမြင့်တင်နိုင်ဘူးဆိုလို့ရှိရင်ကိုကြံခဲ့မှာပဲเนาะဒါကြောင့်မို့မိတ်ဆွေတို့ကြီးကြီးလို့ရပါတယ်အရင်တော့ကဆိုတန်ဖိုးရှိတဲ့အရာတွေပေါ့ဟုတ်မလားဒီနေ့ဒီချိန်မှာမမြင့်တင်နိုင်လို့ပျောက်သွားတာတွေမရှိဘူးလားရှိပါတယ်ဘာနဲ့နိုင်ပြောက်မလဲဆိုအရင်တော့ဆိုဒါ Nokia ဖုန်းလေးတွေမရှိဘူးလားရှိပါတယ်ကျွန်တော်ထိုင်းတဲ့ကန်စားလာတော့ဆို Nokia ဖုန်းလေးတွေအကြမ်းမကြိုက်တယ်ကင်လို့လည်းကောင်းမှကောင်းပဲเนาะဈေးလည်းအရင်မကြည့်ဘူးအဲ့ဒီဖုန်းလေးတွေအခုရှိသေးလားဘာကြောင့်လဲ Nokia ဖုန်းမကောင်းလို့လားကောင်းပါရဲ့ဒါမဲ့ဒီနေ့ခင်မှာမရှိတော့ဘူးဟုတ်မလား तू ကမမြင့်တင်နိုင်ဘူးလေเนาะခင်နဲ့ like လူတွေကြိုက်အောင်မမြင့်တင်နိုင်တဲ့အခါမှာဒီနေ့ပျောက်သွားပြီမလားဒါကြောင့်ကျွန်တော်တို့ကခင်နဲ့ night เนาะလူတွေရဲ့အကြိုက်ကို light လန်လှုပ်ဆောင်ပေးနိုင်ဖို့အတွက်ကိုယ့်ရဲ့မြင့်တင်မှုတွေဒီနေ့ iPhone လိုမျိုးကိုယ့်ကိုမြင့်တင်ဒီနေ့ iPhone ဆိုတစ်နှစ်တစ်မျိုးမထောက်ဘူးလားကောင်းပါရဲ့အခုဆို iPhone 16ထွက်တယ်ပြီမကင်ချင်ဘူးလားနော်မကင်ချင်ဘူးလားနော်အဲကိုကိုကိုအဲ့လိုမျိုးမြင့်တင်ဖို့လိုတယ်ခင်ဗျာဟုတ်လားနော်ဘာတွေမြင့်တင်ရမှာလဲကိုရဲ့အတွေးခေါ်ဒီနေ့မိမိရဲ့အတွေးခေါ်မြင့်တင်ရမယ်ဒီနေ့ဒီအတွေးခေါ်ပိုင်းမှာအရာနဲ့မှအရေးကြီးတယ်ခင်ဗျာအရင်ဦးဆုံးနေတဲ့ဟောပေါ်မှာကြည့်နေတဲ့လူတစ်တွေရှိမှဆိုကျွန်တော်ပြောချင်တာကိုရဲ့အတွေးခေါ်ကိုပြောင်းလဲဖို့လိုတယ်နော်ဒီနေ့ဆက်ဆက်မစည်းပွားရေးကမကောင်းတာမဟုတ်ကောင်းတယ်ကိုရဲ့အတွေးခေါ်ကြောင့်ကိုကဘာမှနော်လှုပ်ဖို့တဲ့ဆုံးဖြတ်ချက်မချရဲဘူးဆိုရင်ကိုဒီအခွင့်အလမ်းကိုဆုံးရှုံးမှာပဲခင်ဗျာဒါကြောင့်ကိုရဲ့အတွေးခေါ်ကအောင်မြင်တဲ့သူတွေများစွာရှိနေပြီသူတို့တော့အောင်မြင်တိုင်းတယ်ဆိုတာလည်းအောင်မြင်ရမယ်ဆိုရင်အတွေးနဲ့ဆုံးဖြတ်ချက်ချပြီးလှုပ်ဖို့လိုတယ်ခင်ဗျာနော်ဒါဟောမှာကြည့်နေတဲ့လူတစ်လေးတွေပါမယ်ဆိုကျွန်တော်ပြောထားပါဒီနေ့လူဟောင်းနေဆိုလို့ရှိရင်ယာတူးချင်းနေဆိုလို့ရှိရင်ကိုယ့်ရဲ့အတွေးခေါ်ကိုပို့ပြီးတော့မြင့်တင်နိုင်ဖို့လိုအပ်တယ်နော်ဒီနေ့ငါပထောင်ယာတူးမှာတင့်နေတာဘယ်လောက်ကြာပြီလဲအဲ့ဒါကိုယ့်ရဲ့အတွေးခေါ်ကြောင့်နော်ကိုယ့်ရဲ့ယုံကြည်မှုကြောင့်ဟုတ်တယ်မလားကိုမတွေးတက်လို့ကိုမလောက်တာကိုမလောက်တော့ကိုမရတာ
ဒါကြောင့်မကျွန်တော်တို့ကိုယ့်ရဲ့အတွေးခေါ်ကိုမြင့်တင်ဖို့ကိုယ့်ရဲ့အတွေးခေါ်ဘယ်လိုမြင့်တင်ရမှာလဲနော်စလိုင်းကနည်းနည်းဥစ္စာဖြစ်သွားတယ်ပမာဆိုအပ်လိုင်းပုံလေးတွေပါတယ်မရှိကိုယ့်ရဲ့အတွေးခေါ်ကျွန်တော်တို့ကမြင့်တင်တဲ့ခါမှာကိုယ့်ရဲ့ upline နေနဲ့နော်ကိုတယောက်တည်းနေနေလို့မရဘူးကိုယ့်ရဲ့ upline နေနဲ့တိုင်ပင်ဖို့လိုတယ်ကိုယ့်ရဲ့ upline နေနဲ့ဆွေးနွေးဖို့လိုပါတယ်ခင်ဗျဒီနေ့ကိုယ့်ရဲ့ upline နေရဲ့အထောက်ပြပေးမှုခံဖို့လိုတယ်ဟုတ်မလားဒါမှကျွန်တော်တို့ရဲ့အားနေနေတဲ့အတွေးခေါ်ကိုကျွန်တော်တို့ကဟိုတိပြီးတော့ပြင်နိုင်မှဟုတ်နော်ကိုလိုချင်တဲ့ရလက်ကိုရမှာနော်โอเคမိမိရဲ့အတွေးခေါ်ဘလို့တွေးရမှာလဲဒီနေ့ဆက်ဆက်မော်စီဝါမှာ၃ချက်တွေးရမယ်ဆိုတာမပြောပြပေးဘူးလားနံပါတ်၁ပါလေနံပါတ်၂နံပါတ်၃တွေးတတ်တာပဲနော်အဲ့ဒီအတွေးတိုင်းကိုအလောက်လောက်လားနံပါတ်၁ကိုပိုင်စီပွားရေးလို့တွေးပြီးအလောက်လောက်လားခင်ဗျနော်ကိုပိုင်စီပွားရေးလို့တွေးပြီးတော့ကိုတကယ်အလောက်လောက်တဲ့လူရလမရစရာအကြောင်းလုံးမရှိဘူးနော်ကိုရ upline นี่ก็บ่าหลบบ่าหลบပြောနေရတော့ဆိုရင်တေချာတယ်ကိုရလက်မရအောင်တင်တန်းတာကိုရ upline นี่ကတင်တန်းသွားလို့တိုက်တွန်းနေရတော့ဆိုရင်ကိုဘိုင်စီဘွားလို့မတွေးသေးတာပဲเนาะအဲ့တော့ဘာပဲဖြစ်ကိုရအတွေးနဲ့လူတဲခေါ်တွေးတက်ရင်လောက်မှာပဲเนาะကိုမလောက်တာကိုမတွေးတက်လို့ဟုတ်တယ်เนาะဒါကြောင့်မို့တွေးတက်ဖို့လူတွေလူတွေကမတွေးတက်ရင်ဘာမှမလောက်ဘူးတဲ့ဒါကျွန်တော်နီးပြပြောတဲ့စကားတစ်ခုပဲမှန်တယ်เนาะမတွေးတက်ရင်ကျွန်တော်တို့ဘာမှမလောက်ဘူးနော်မတွေးတက်တဲ့လူတွေကဒီနေ့အရာတစ်ခုခုမပြင်အောင်မှသူတို့ကငါနဲ့မဆိုင်ဘူးလို့ပြောနေတာပညာမယူတတ်ဘူးနော်တခုလေးကျွန်တော်ပြောချင်တာကျွန်တော်တို့နီးပြအဲ့အတွေးခေါ်ပိုင်းနဲ့ဟိုဘယ်လိုမျိုးတင်ပြပေးလဲဆိုလို့ရှိရင်လူတယောက်ကလေတကယ်အတွေးခေါ်ကောင်းလို့ရှိရင်အပြစ်မှာဘာပဲတွေးဆက်ဆက်မောစီးပွားနဲ့ရှိပ်ပြီးတွေးတတ်ဖို့လိုတယ်တဲ့နော်ဟုတ်လားအပြစ်မှာဘာအရာပဲကိုတွေးဆက်ဆက်မောစီးပွားနဲ့ကိုရှိပ်ပြီးတွေးနိုင်ဖို့လိုတယ်အလောက်ဒီကိုရဲ့အတွေးခေါ်ကောင်းမြင့်တင်နိုင်မို့လို့တယ်ပေါ့နော်ကိုရဲ့အတွေးခေါ်မြင့်တင်ဖို့အတွက်ဆိုလို့ရှိရင်ဒီမှာဒီလိုနေရာလေးမှာကျွန်တော်အမြဲတမ်းတင်မယ်ဆိုတော့ကိုရဲ့အတွေးခေါ်ကြီးကောင်းလာမှာပဲနော်ဒီအဲထမှာကျွန်တော်တို့ဘာတွေတင်ပေးလဲအဆိုင်3 5 6ကျွန်တော်တို့ဘာတွေတင်ပေးလဲခင်ဗျဘာတွေတင်ပေးတယ်လို့ထင်လဲလောက်ဆောင်ချက်တင်ပေးတယ်ပြီးတော့ရှားဖွေမှုတွေတင်ပေးတယ်ပြီးတော့အဆိုင်3 5 6တော့မှာအကုန်ရှိတယ်လုံဆောင်ချက်တွေရှာဖွေမှုတွေခေါင်းဆောင်အရေးရှိတွေအတွေးခေါ်တွေအကုန်တင်ပေးတာဒါကြောင့်မို့ SN 3056မိမိဘလို့ပုံစံမျိုးနဲ့တင်လဲနေစင်နေစင်တချို့တွေရှိတယ် SN 3056နေစနစ်ကိုနေစင်နေစင်နေစင်တင်နေရတယ်တဲ့နေစင်နေစင်တင်တာကိုယ့်ရဲ့အတွေးခေါ်မြင်လာပြီလားနော်၃ချက်စတင်ခြင်း၄ချက်တင်ယူ၅ချက်ရှာဖွေ၆ချက်ခေါင်းဆောင်ကိုအတွေးနိုင်ပြီလားဟုတ်လားကိုမတွေးနိုင်ကိုယ့်ရဲ့အတွေးခေါ်မမြင်သေးလို့လေနော်ဒါကြောင့်မို့ကျွန်တော်အရင်ဆုံးတိအောင်တင်ရမယ်နော်အရင်တော့3 5 6တိအောင်တင်ရမယ်ခင်ဗျတိပြီးလို့ချင်းကိုကိုတိုင်းနားလဲအောင်နော်နားလဲအောင်ပြီးလို့ချင်းသဘောပေါက်ပြီးရင်လှောက်ဆောင်ဖို့ပြီးလို့ချင်းငါတို့ဓာရီဘာကြောင့်အတုံးရှားရတာလဲဆိုတော့တွေးတက်အောင်နော်ကိုယ့်ရဲ့အတွေးခေါ်မြင့်လာမှာကိုယ့်ရဲ့ခေါင်းဆောင်မှုအရေးရှိမြင့်လာမှာကိုယ့်ရဲ့ခေါင်းဆောင်မှုအရေးရှိမြင့်လာမှာကိုယ့်ရဲ့လှောက်ဆောင်ချက်တွေအားကောင်းလာမှာနော်ကိုယ့်ရဲ့လှောက်ဆောင်ချက်တွေကပြည့်စုံလာမယ်ပေါ့ဒါမှကိုယ့်အသင်ဖွဲ့ထဲမှာရှိတဲ့လူတွေပြန်လဲပြီးတော့ထိန်သိမ်းနိုင်မှာเนาะဒါကြောင့်မို့အတွေးခေါ်ပိုင်းမှာအမြဲတမ်းမြင့်တင်နေဖို့လိုအပ်ပါတယ်ခင်ဗျာပြီးတော့ရှင်အသိပညာပိုင်းလဲကိုကိုမြင့်တင်ရမယ်ဒီနေ့ကိုသိနေတာလဲပို့ပြီးသိရမယ်ပေါ့เนาะကိုသိတာလဲပို့ပြီးသိရမယ်ဒီနေ့ကိုဘာတွေသိပြီလဲကုမ္ပဏီရဲ့အခြေခံကုမ္ပဏီပစ္စည်းစျေးကွက်တွေကိုဘယ်လောက်ထိသိပြီလဲသိပြီဒေါင်းလိုင်းတွေပြန်ပြီးတော့လက်ဆင့်ကတင်ပြနိုင်ပြီလားเนาะသိပြီအဲ့ဒီအရာတွေနဲ့ကိုလက်တွေ့အလုပ်လုပ်တတ်ပြီလားအရာမအရေးကြီးရနော်ဒါကြောင့်ကိုယ့်ရဲ့အသိပညာလည်းမြင့်တင်ဖို့လိုအပ်တယ်ခင်ဗျအဲ့ဒီအရာတွေကလည်းတည်ထဲမှာပဲရှိတယ်နော် SN 3056တယ်မှာပဲဒါကြောင့်ကိုတည်တာဟုတ်ပါပြီဒါမင်းမြင့်တင်နော်ဘာကြောင့်လဲကိုတည်နေတာကိုလှုပ်ဖို့တွက်တော့ပဲဆိုလို့ရှိရင်တော့တေချာတယ်ကိုအဲ့ဒါဂျာလက်ကောင်ရအောင်မှာကိုတည်ပြီးသားတို့မျိုးကိုရဲ့ downline တယောက်ချင်းတယောက်ချင်းတယောက်ချင်းတည်အောင်ကျွန်တော်တို့ကပြန်ပြီးတင်ပြပေးနိုင်ပြီလားအဲ့လိုတည်အောင်ကျွန်တော်တို့မြင့်တင်ရမယ်နော် okay ပြီးတော့ရှင်ဒါအရေးရှင်းပေါ့နော်အရေးရှင်းပိုင်းပါတယ်ဒီနေ့ကိုရဲ့အရေးရှင်းစစ်ပါမယ်နော်မိမိရဲ့အရေးရှင်ကိုကိုအမြဲတမ်းစစ်ပြီးအမြဲတမ်းတုံ့တက်နေရမယ်ကိုရဲ့ရာလတ်နဲ့နော်မိမိရဲ့ရာလတ်နဲ့ပေါ့ဟုတ်မလားဒီနေ့ကိုကတိနေပြီကိုကတော်နေပြီကိုရဲ့လှုပ်ဆောင်ချက်နဲ့ရာလတ်ကိုပြန်တုံ့တက်ကြည့်ကြည့်တကယ်တော်ပြီတကယ်ရေချင်းပြေးွားနေပြီလားနော်ကိုပြေးနေပြီလို့ထင်နေဆိုတော့တေချာတယ်အဲ့ဒီလူမကြဘူးဆက်ဆက်မော်စီဝိုင်းပျောက်မှာပဲနော်ဒါကြောင့်ကိုကိုဆက်ဆက်မော်စီဝိုင်းမှာမပြေးတဲ့အိုးလိုမျိုးတုံ့တက်ဖို့နေဖို့လိုတယ်နော်အဲ့ဒါမှကျွန်တော်တို့ကိုလိုတဲ့အားတွေဖြည့်လို့ရမှာလေန
เนาะกูๆปี้แต่โอโลเทนเนาะดิชาเลยทีนี้ซีโอล่ะပြောแล้วไม่สรุปปัญญายาတော့มาไม่หรอกเฮ้ยရှိတယ်တချို့ဆိုလို့ချင်းအဲ့လိုပြည့်နေတဲ့အိုးလို့သတ်မှတ်ထားတာဖြစ်တဲ့ကြောင့်မို့တင်တန်းတွေတိုက်ပြီးမတက်ရှင်เนาะတင်တန်းတွေမတက်တဲ့ခါမှာကိုယ်ရဲ့အတွေးခေါ်ကိုယ်ရဲ့အရေးရှိအဟောင်းအင်းနေနဲ့ပဲလောက်တယ်မပြောင်းလဲဘူးပေါ့เนาะလောက်ဆောင်မို့လောက်ဆောင်နည်းတွေမပြောင်းလဲလာတဲ့ခါမှာရလမရောက်တဲ့ကြောင့်အရေးရှိပိုင်းတွေမှာလည်းကျွန်တော်တို့ကအမြဲတမ်းအမြဲတမ်းကိုကိုမြင့်တင်နေဖို့လိုအပ်ပါတယ်အရေးရှိမြင့်တင်ပေးရဆိုလို့ချင်းဒီလိုတင်တန်းတွေရပါပဲနော်ဒီလိုတင်တန်းနေဖြစ်တဲ့ကုမ္ပဏီကကျင်းပပြီးတဲ့တင်တန်းနေဖြစ်ပါတယ်အဲ့လိုတင်တန်းနေအမြဲတမ်းတက်မတိုင်းကျွန်တော်တို့တဖြည်းဖြည်းနဲ့အရေးရှင်းနေရှိလာမှာနော်โอเคပြီးတော့ရှင်ဒါရေမှန်းချက်ထားလာပြီကိုယ့်ရဲ့ရေမှန်းချက်တွေလည်းရက်တန်းထားလို့မြင့်တင်ရမယ်အမြဲတမ်းနော်ကိုယ့်ရဲ့ရေမှန်းချက်တွေလည်းမြင့်တင်ဖို့လိုအပ်ပါတယ်ခင်ဗျကိုယ့်ရဲ့ရေမှန်းချက်သေးတယ်တေချာတယ်ကိုမြင့်နော်စစ်ဆေးပေါ့ကိုယ့်ရဲ့ရေမှန်းချက်ကနော်ယုံကြည်မှုတွေနည်းသွားတယ်ကိုယ့်ရဲ့ရေမှန်းချက်ယုံကြည်မှုတွေကျဆင်းသွားတယ်ဆိုရင်ကိုယ့်ရဲ့လှုပ်ဆောင်ချက်တွေလည်းကျဆင်းသွားမှာနော်ဒါကြောင့်မို့ကိုယ့်ရဲ့ရေမှန်းချက်တွေဒီနေ့ brown saver ကိုရလာခဲ့ပြီအဲ့စိကတော့ရေမှန်းချက်နဲ့အလောလောလို့ရလာမရဘူးနော်ဒါကြောင့်မို့ကိုယ့်ရဲ့ရေမှန်းချက် brown saver ကိုရလာပြီဆိုကိုယ့်ရဲ့ရေမှန်းချက်မြင့်တင်ဖို့လိုတယ်ဟုတ်တယ်မလားဒါကြောင့်ဒီနေ့ကျွန်တော်တို့ကိုယ်တိုင်လည်းအဲ့ဒီကိုယ့်ရဲ့ရေမှန်းချက်ကိုကိုမြင့်တင်ခဲ့တယ်နော်ကျွန်တော်ဒီဆက်ဆက်မောစီးပွားရေးမှာ3နှစ်မှ5နှစ်အနည်းဆုံး3နှစ်မှ5000အာ5နှစ်မှ3000ဆိုပြီးမှန်းထားတယ်ဒါမဲ့အဲ့လိုမှန်းထားပြီးကျွန်တော်နေ့စဉ်အလောလောတဲ့ခါမှာကိုထင်ထားတာတည်းကိုပူရခဲ့တယ်เนาะကိုထင်ထားတာတည်းကိုအချိန်မတန်လေးမှနဲ့ရလာခဲ့တယ်เนาะမှန်းထားတာက9နှစ်ကိုတသိမ်းမှမှန်းထားတာဒါမဲ့ကျွန်တော်ဒီဇိုင်းမှမှအလောလောတဲ့ခါမှာ2နှစ်ပဲ2သိန်းရတယ်ဟုတ်လား2နှစ်ပဲ2သိန်းရတယ်အခုကျွန်တော်အချိန်ပြန်ပြီးတော့ရေမှန်းချက်မြင့်တင်ထားတယ်တေချာတယ်2025မှာအနည်းဆုံးဝင်9သိန်းနောက်9နှစ်ဝင်ဝင်အနည်းဆုံးတသားပဲကျွန်တော်မှန်းထားတာယုံကြည်တယ်ကျွန်တော်ရမယ်ဆိုတာလေဟုတ်လားဘာကြောင့်လဲကျွန်တော်ထပ်မှရနေတဲ့လူတွေရှိပြီเนาะပြီးတော့ချိန်တီစီးပွားရဲ့သဘောတဘာပါကိုတာဒီနေ့ကျွန်တော်ပြောပြပေးသွားတဲ့အချက်တွေကိုကျွန်တော်ပုံမှန်တိုင်းပြန်ပြီးတော့လူသစ်ဘဝတော်လို့စူးစမ်းမယ်မြင့်တင်ပြီးတော့ကျွန်တော်စူးစမ်းမယ်ဆိုလို့ရှိရင်နောက်9နှစ်ပတ်မွေတသားမရเสียအကြောင်းလုံးမရှိဘူးဟုတ်လားเนาะပတ်မွေတသားရဖို့ဘယ်အလုပ်လုပ်မလဲခင်ဗျနေ့စားလုံးမှရလားအပြင်မှာရလားလို့ချင်းလားလို့ချင်းတယ်တကြာနေရမယ်နော်โอเคလက်တွေ့လောက်ဆောင်မှုပိုင်းပါလာပြီနော်ရေမှန်းချက်တွေပြတ်သားပြီမြင့်တင်အတွေ့နော်အတွေ့ခေါ်တွေမြင့်တလာအသိပညာအရေးရှင်ရေမှန်းချက်တွေမြင့်တလာလက်တွေ့လောက်ဆောင်ပိုင်းမှာပါလာဒါအရေးစုံပဲနော်ဒီလက်တွေ့လောက်ဆောင်မှုပိုင်းမှာကျွန်တော်တို့မလုပ်မယ်နဲ့ကျွန်တော်တို့ခုနပြောခဲ့တဲ့အရာကြီးဘာမှမရအောင်နော်ဒါကြောင့်မိမိလက်တွေ့လောက်ဆောင်မှုဒီနေ့ဒီချိန်မှာပြန်ပြီးစစ်ဆေးကြည့်ကြည့်ကိုလောက်လာနေစင်တနေ့အချိန်ကုန်သွားတယ်ကိုဘာတွေလောက်လဲရှာဖွေမှုတွေလောက်လာနော်ကိုရဲ့ရင်မှန်းချက်တွေကိုပြန်သုံးသပ်လာကိုနဲ့တူစီးပွားရေးလုပ်မဲ့သူတွေရှိအောင်ကိုဘလို့ရှာဖွေလဲခင်ဗျရှာဖွေကြလာဒီနေ့စဉ်ကျွန်တော်တရားရကန်လုံးလက်တွေးလောက်ပြီးတော့ကျွန်တော်တို့စီးပွားရေးလုပ်တဲ့သူတွေရှာဖွေပါတဲ့သူတွေပါလာဟာလာကိုနဲ့တူစီးပွားရေးလုပ်တဲ့လူမရှိမဲနဲ့ကျွန်တော်တို့ခုနကိုမှန်းထားတဲ့အရာတွေရပါမလားမရပါဘူးမရဘူးဘာကြောင့်မရှာဖွေရလဲအရေးမကြီးဘူးလားအောင်မြင်မှုကအဓိကလက်တွေ့လှုပ်ဆောင်မှုပဲနော်လက်တွေ့လှုပ်ဆောင်မှုမပါမယ်နဲ့ကျွန်တော်ဘယ်တော့မှမအောင်မြင်ဟာလာကိုကိုကိုဘာကြောင့်လက်တွေ့လှုပ်ဆောင်တင်းတာလဲနေ့စဉ်မေးဖို့လိုတယ်ခင်ဗျနော်နေ့စဉ်မေးဖို့လိုတယ်ဒီနေ့အောင်မြင်သွားတဲ့လူတွေကလက်တွေ့လှုပ်ဆောင်မှုမရှိမှန်းနဲ့အောင်မြင်လာတာမဟုတ်ဘူးနော်ဒါကိုကိုကိုပေါ့ဒီမှာကျွန်တော်ပြောထားပြီးပါပဲမိမိရဲ့ကိုယ်ပိုင်စီးပွားရေးတွေးလို့တွေးရမယ်ဟုတ်တယ်မလားလက်တွေ့လှုပ်ဆောင်တဲ့အခါမှာမိမိကိုကိုမိမိပိုင်ရှင်တယောက်လိုမျိုးတွေးပြီးတော့လှုပ်ရမယ်မဟုတ်ဘူးလားအဲ့လိုလောက်ရင်ကိုလိုချင်တဲ့ရလာမရအောင်လားရပါတယ်ဒီနေ့ကိုလောက်ပြီလားလက်တွေးလောက်ဆောင်မှုเนาะကျွန်တော်ဆိုလို့ရှိရင်နေ့စားလုံးနဲ့တွဲလောက်တာเนาะခုနပြောခဲ့ပြီနေ့စဉ်ဒီဇိုင်းမမတ်လောက်တဲ့ခါမှာတနင်းကွင်နေနေအပတိုင်း2ယောက်3ယောက်3ယောက်ခေါ်နိုင်တယ်လို့လူသစ်เนาะဒါဆိုဒီနေ့မိမိခေါ်နိုင်ပြီလားနေ့စားလောက်ကလုံမြောင်းတဲ့တူတယ်တနင်းကွင်နေနေတပတ်ကိုလူသစ်ဘယ်နှယောက်ပါအောင်ခေါ်နိုင်လဲခေါ်နိုင်လားဒါဆိုတိပြီလားမိမိပါကြောင့် brown saver ကိုးတယ်မလားဟုတ်လားနော်ဘာကြောင့်လဲပြောတော့ကိုပိုင်စီးပွားရေးလို့တွေးတက်ပြီဆို upline မိတ်ဆက်ခိုင်းမမိတ်ဆက်မလားဟုတ်လားကိုလိုချင်တဲ့ရလဲရဖို့ကိုကိုယ်တိုင်တွေးတက်မယ်ဆိုရင်ကိုဓာတ်တွေလောက်ရမယ်မဟုတ်လားဟုတ်ပါတယ်ကိုအချိန်နေပိုင်ထားတယ်ကွာအဲ့ဒီအချိန်နေကိုဘာလုပ်လဲနော်အခုနကျွန်တော်ပြောခဲ့တဲ့အရာကြီးတည်းမှာမိတ်ဆွေတို့ဒီရေမှန်းချက်ကိုပြန်သွားရှင်မှန်းချက်ကိုပြန်သွား
မိမိဝင်ဝင်ဘလောက်လို့ရှင်တာလဲဘလောက်ရရင်အဆင်ပြေမှာလဲအဲ့ဒါငါဘာအတွက်လို့ရှင်တာလဲအိမ်လို့ရှင်တယ်ရှာလို့ရှင်တယ်မိသားစုနဲ့ပျော်ရွှင်စွာနေနိုင်တယ်နေရှင်တယ်ဘာကြောင့်လဲကိုယ့်ရဲ့ why တွေကိုပြန်ပြီးစဉ်းစားခင်ဗျเนาะအဲ့ဒါတွေမိစလို့ပြန်စဉ်းစားမှဒီလက်တွေးလောက်ဆောင်တဲ့ပိုင်းမှာဘတူးမှပြောစရာမလိုပဲကိုကိုကိုလုံးမှာเนาะအဲ့ဒီຢာကြီးရှိတဲ့ခါမှာကျွန်တော် apply message ချပါလို့ကျွန်တော်တခါမှမပြောဘူးကျွန်တော်လူတစ်ဝင်လာခရေကကျွန်တော်ကိုမိတ်ဆက်ပို့တဲ့သူနှမျိုးပဲတင်ပေးနှစ်ခါပဲတင်ပေးတယ်နှစ်ခါပဲတင်ပေးတယ်နောက်ပိုင်းသူဘာမှမပြောဘူးကျွန်တော်ဘာကျွန်တော်အဲ့လိုမျိုးလုပ်တယ်ဒါဆိုဒီနေ့မိမိတို့ upline တွေဘလို့မိတ်ဆက်ရမယ်ဘလို့မိတ်ဆက်မတင်ပေးဘူးလားတင်ပေးရတယ်ကိုနေ့စဉ်နေ့စဉ်နေ့စဉ်လောက်ပြီလားနော်ဟုတ်လားအဲ့လိုမလုပ်လို့မရတာနော်တင်တန်းတက်ပါဆိုလဲကိုရ upline တွေပြောနေရတယ်အရာအားလုံးကျွန်တော်တို့ကိုကိုကိုလောက်ရမယ်နော်အဲ့တော့တင်တတ်တပ်ပါတင်တတ်တပ်ဖို့ဆိုလို့ချင်းလဲကျွန်တော်ရဲ့ upline ဖောင်းဆက်ပြီးတော့လက်မှတ်ဝယ်ပါလို့ပြောစရာမလိုနော်အရာအားလုံးကိုကိုလောက်တယ်ယုံလာပါပြောစရာမလိုယုံလာပါပြောစရာမလိုခင်ဗျတနေ့ခုနေ့အလုံးမပိတ်တာတော့မှကျွန်တော်ယုံလို့လာတယ်အရာအားလုံးကိုရဲ့ကိုပိုင်စီးပွားလို့တွေးပြီးတော့ကျွန်တော်တရားရာခိုင်နှုန်းနေစာလုံးနဲ့တွဲလို့တဲ့ခါမှာစူးစားခဲ့တာဒါဆိုမိမိတို့လက်တွေလှောက်ဆောင်တဲ့ခိုင်ဒီနေ့တနေ့ကြာပါပြီနှစ်နှစ်ကြာပါပြီကိုယ့်ရဲ့လက်တွေးလောက်ဆောင်မှုနဲ့လာတိုင်းလာတိုင်းလာတိုင်းရှိမယ်ဆိုလို့ရှိရင်ဆက်ဆက်မော်စီဝိုင်းမှာတစ်နှစ်ကအနည်းဆုံးပလက်တီနမ်ရတယ်ခင်ဗျဟုတ်လားအခုဆိုလို့ကျညီလေးမတို့အဲ့ဒီလက်တွေးလောက်ဆောင်တဲ့ပိုင်းကိုလေတေချာနေ့စဉ်နေ့စဉ်နေ့စဉ်ကိုကိုစစ်ဆေးပြီးလောက်ကြည့်စားတစ်နှစ်ကပလက်တီနမ်မရစရာအကြောင်းလုံးမရှိဘူးဟုတ်လားကျွန်တော်တို့တော့ဆိုကျွန်တော်တို့မိတ်ဆက်လာတဲ့လူဝိုင်းမီထိန်ပေးမဲ့လူမရှိဘူးเนาะဝိုင်းမီထိန်ပေးမဲ့လူတွေအများကြီးမရှိဘူးတေချာဒီနေ့မှာ3ယောက်လာတယ်ပြန်သွားရဲအကောင်လုံးပြောင်းပြောက်သွားတာဟုတ်လားဒီနေ့မိတ်ဆက်တို့မိတ်ဆက်လာစမ်းဝိုင်းထိုင်းမင်းမဲ့ upline နေမရှိဘူးလားရှိပါတယ်ကိုယ်တိုင်လည်းနေစာလောက်ကထွက်ထားတာဖြစ်တဲ့ကြောင့်မို့ကိုယ်လည်းပို့ပြီး GU ဆိုင်လို့မရဘူးလားရှိပါတယ်เนาะအဲ့ကြောင့်ဒီနေ့မိတ်ဆက်စဉ်းစားချက်ဒီနေ့လက်တွေးလှောက်ဆောင်မှုမရှိမဲကျွန်တော်တနေ့မှာဘာဖြစ်ရမလဲနောက်နေ့မှာဘာဖြစ်ရမလဲကျွန်တော်တို့တွေကပတ်စံနဲ့ပဲပြောနေလို့မရပါဘူးဒါကြောင့်မို့ဒီလက်တွေးလှောက်ဆောင်မှုပိုင်းတွေလည်းမြင့်တင်ဖို့လိုအပ်ပါတယ်เนาะလှောက်ဆောင်မှုပိုင်းမြင့်တင်ခိုင်းတာเนาะလောက်တဲ့လူလည်းလောက်ကောင်းလောက်လိုက်မယ်ဒီနေ့ကိုလောက်နေတဲ့ຢာနဲ့ကိုရဲ့ရလတ်နဲ့ okay ပြီလားကျင်တတ်လားပေါ့ကိုလောက်နေတဲ့ຢာနဲ့ကိုရရှိတဲ့ရလတ်ကျင်တတ်လားဒီနေ့ဘရောင်းဆိုလို့ရှင်လည်းဘရောင်းစတင်မီအောင်ကိုပြန်လောက်နိုင်လားစေးပါဆိုလို့ရှင်လည်းစေးပါကိုဆိုလို့ရှင်ကိုဘရောင်းဆိုတလတစ်တောင်းရတယ်တစ်တောင်းလာတဲ့ຢာအောင်လောက်နိုင်လားเนาะဒါဆိုကိုရဲ့လောက်ဆောင်မှုအာနေလို့ကိုရဲ့လောက်ဆောင်မှုနဲ့ရလတ်နဲ့ကြီးလိုက်တဲ့ခါမှာမကျင်တတ်တဲ့ဥစ္စာမြင့်တင်ပေါ့ဟုတ်မလားမြင့်တင်မယ်ဆိုလို့ရှိရင်တေချာပါမိဆိုလို့ရှိရင်ရလက်ရမှာဒါကြောင့်ကိုကိုမြင့်တင်တဲ့အပိုင်းမှာเนาะဒီမှာဆိုလို့ရှိရင်အရန်နဲ့မှအာကောင်းတဲ့တစ်ခုဒါကျွန်တော်တို့ပြီးခဲ့တဲ့အာတရက်နှစ်ရက်လောက်ပါပဲခေါင်းဆောင်တွေမြင့်တင်ဖို့အတွက်ပလန်เนาะခေါင်းဆောင်တွေလည်းအများအားမြင့်တင်တယ်လို့ဒီနေ့မိမိတို့ကလည်းခေါင်းဆောင်တွေနဲ့တူလိုက်ပြီးမြင့်တင်နိုင်ဖို့လိုတယ်ဟုတ်လားဒီနေ့ကျွန်တော်တို့ရဲ့နေပြเนาะပြီးခဲ့တဲ့7ရက်12ရက်လားမသိဘူးဒီ Diamond Cola သွားတယ်ခေါလာတော့ပြီးတော့ကျွန်တော်တို့ပြန်လာပြီးတော့တွေးခေါ်တွေမြင့်တင်ပေးတယ်လှုပ်ဆောင်ချက်တွေမြင့်တင်ပေးတယ်ရည်မှန်းချက်တွေမြင့်တင်ပေးတယ်အရာမရင်ခုံဖို့ကောင်းတယ်2024အတွက်နော်ဒီခေါင်းဆောင်တွေလည်းအမြဲတမ်းမြင့်တင်နေတယ်ဒါဆိုမိမိတို့ကိုယ်တိုင်လည်းကိုယ့်ကိုယ်ဒီအရာတွေလိုက်ပြီးတော့မြင့်တင်နိုင်နိုင်ဖို့လိုအပ်ပါတယ်ခေါင်းဆောင်တွေအောင်မြင်တယ်လို့မျိုးဟုတ်လားဒါကြောင့်မို့ကျွန်တော်တို့ကိုယ့်ကိုယ်မြင့်တင်တဲ့အပိုင်းမှာဒီအရာတွေမှာအရာနဲ့မှရည်ကြီးတယ်နော်ဒီနီးစနစ်တွေမှာဟုတ်လားဒီနီးစနစ်ထဲမှာဒီအရာတွေအကောင်လုံးတင်ပေးပါတယ်နော်ဒါကြောင့်ဒီနေ့ကိုတင်ယူမှုကိုပြင်းရင်ကိုဒီအရာတွေမြင့်မြင့်တင်တာနဲ့တူတူပဲနော်ဒါကြောင့်မြင့်တင်တဲ့ပိုင်းမှာဆိုလို့ရှိရင်ဒီမှာ SN 356ကိုအမြဲတမ်းတင်တာနေတက်တယ်လို့ကိုကိုကိုလည်းဘယ်ချိန်အားလဲအားတဲ့ချိန်နဲ့အားတဲ့ချိန်နဲ့မှာတင်လို့မရဘူးလားမရပါဘူးကျွန်တော်ဆိုဒီမြင့်တင်တဲ့ပိုင်းမှာဘယ်လိုမြင့်တင်လဲကျွန်တော်တို့တော့ဆိုလို့ရှိရင်မြန်မာလိုပြောထားတာအများကြီးမရှိဘူးထိုင်းလိုမျိုးပဲရှိတာထိုင်းလိုမျိုးပဲရှိတာကျွန်တော်ဆိုလို့ရှိရင်ဒီနေ့ထိုင်းစကားလည်းအများကြီးသိတာမဟုတ်ဘူးဒါပေမဲ့ထိုင်းလိုမျိုးပဲနားထောင်ခဲ့ပြီးကိုကိုမြင့်တင်ခဲ့တာနော်ဒီဘိုင်းနေပေါ့ထိုင်းစကားဆယ်လုံးပြောတယ်တလုံးလောက်ပဲနားလဲတာနော်ဒါပေမဲ့ထိုင်းလူမျိုးပြောရကိုကိုဒီလိုမျိုးလေးမြင့်တင်နိုင်ခဲ့တယ်အဲ့လိုမျိုးမြင့်တင်နိုင်ခဲ့လို့ကိုရဲ့လှုပ်ဆောင်ချက်ကအမြဲတမ်းရှိတာလေနော်ဒါကြောင့်ဒီနေ့မိတ်ဆွေတို့တွေ့ဆိုရင်အတွေးခေါ်တွေအားနည်းနေရဆိုလို့ရှိရင်မြင့်တင်ဖို့အတွက်ဒီနေရာဒီမှာတည်ယူမယ်နော်ယူထိုးတွေမှာဆိုလို့ရှိရင်အများကြီးပဲရှိတယ်အသိပညာအရေးရှင်နော်ဒါတွေကိုလုံနေကြတိုင်းပဲလုံနေတော့ကျွန်တော်တို့လိုချင်တဲ့ရလက်ရမှာမဟုတ်ကိုရအောင်မြင့်တင်မှာနော်โอเคမြင့်တင်တဲ့ပိုင်းပြီးပြီဆိုလို့ရှိရင်ထိမ့်သိမ့်โอเค
โอเคเนาะนาวสไลด์ทิ้งๆเนี่ยปายเอาล่ะพี่เนาะโอเคชาพวยแกบียินติงแกบีอะคุณน่ะจนเปียวปะไปว่าได้อย่างเนี่ยจนกูไหนเล็ดตุ้ยลุกแค่ได้อย่างกูลุกแค่ได้อย่างเนาะกูลุกแค่ได้อย่างทิ้งๆจนดีเนี่ยอีซงเปียวปะไปว่าล่ะมิมิกูกูมิมิดีอย่างนี่ชื่ออ๋องตีซอกพี่รอကိုကိုကိုအရင်တော့ရှိအောင်လုပ်ရမယ့်အရာတွေထိမ့်သိမ့်တဲ့ခါမှာတူတူပဲနိစနစ်ထဲမှာအမြဲတမ်းနေပါနော်နိစနစ်ထဲမှာအမြဲတမ်းနေမဲ့သူကတေးချတဲ့ဝင်ဝင်အမြဲတမ်းရအောင်ဘယ်လိုလုပ်ရမယ်ဆိုရင်ဤမသိဘူးလားဟုတ်လားနိစနစ်ဒီလိုတင်တန်းနေတော့မှအမြဲတမ်းနေမယ်တနည်းကွနေနေအဖက်တိုင်းယုံနေလာမယ်ကုမ္ပဏီကကျင်းပပေးတဲ့ဝိုင်းပွဲတွေတက်မယ်ဆိုလို့ရှိရင်အဲ့ဒီလူတယောက်နဲ့စိတ်သက်ခွန်ကအမြဲတမ်းမရှိဘူးလားနော်တေးချတဲ့ဝင်ဝင်အမြဲတမ်းရအောင်ဘယ်လိုလုပ်ရမလဲဆိုတဲ့နီလန်တည်တယ်ဒါဆိုရင်အဲ့ဒီနီတိုင်းသူကိုယ်တိုင်လက်တွေ့လောက်လောက်တဲ့ခါမှာဝင်ဝင်အမြဲတမ်းမရဘူးလားရပါတယ်ဝင်ဝင်အမြဲတမ်းရတဲ့လူဆက်ဆက်မော်စီဝိုင်းမှာမအောင်မျိုးဆိုတာဖြစ်ပါမလားเนาะအဲကြောင့်ကိုကိုတိုင်နီးစနစ်ထဲမှာအမြဲတမ်းနေမှာကိုကိုထိမ့်သိမ့်တဲ့ခါမှာအခက်ဆုံးပဲเนาะကိုကိုတိုင်နီးစနစ်ထဲမှာအမြဲတမ်းမနေရင်တယောက်တည်းနေတာမျိုးတွေเนาะအဖွဲစည်းနဲ့မနေတာမျိုးတွေဆိုလို့ရှိရင်ကိုဒီစီဝိုင်းမှာဘလောက်ပဲရင်မှန်းချက်ကြီးနေကြီးနေကိုဒီစီဝိုင်းမှာကိုကိုထိမ့်သိမ့်နိုင်မှာမဟုတ်ဘူးနော်ဒါကြောင့်မို့ထိမ့်သိမ့်တဲ့နေရာမှာဆိုတာကျွန်တော်ကျွန်တော်ရေမှန်းချက်နော်အာနီးစနစ်ထဲမှာအမြဲတမ်းနေတယ်တူတာရုံးကိုလာတယ်ဘလောက်ပဲခက်ခဲခက်ခဲအလောက်နေကိုင်းစင်းနေရုံးကိုလာတယ်နော်အလောက်ညကိုင်းစင်းနေရုံးကိုလာတယ်ဘာကြောင့်လဲကျွန်တော်အာဘယ်လိုလဲဝင်ဝင်ရအောင်ဘယ်လိုလုပ်တဲ့နီလန်းလေးကိုသိချင်တာလေနော်အမြဲတမ်းသိချင်တာဖြစ်တဲ့ရုံးကိုအမြဲတမ်းလာဒါကြောင့်ဒီနေ့မိတ်ဆွေတို့ကိုယ်တိုင်တင်တန်းနေရှိရဆိုရင်ကိုကိုဒီလိုအဖွဲစည်းထဲမှာအမြဲတမ်းနေမှာဒီလိုတင်တန်းနေနီးစနစ်ထဲမှာအမြဲတမ်းနေမှာဒါနေဒီနေ့ကိုဝင်ဝင်ရအောင်ဘယ်လိုလုပ်တဲ့နီးတိမှစိတ်တက်ခွန်အားတွေအမြဲတမ်းရှိနေမှာကိုကိုဒီစီဘွားမှာကြံအောင်ထိန်းနိုင်ပါလေဟုတ်မလားပြီးတော့ရှင်ဒါအဖွဲစည်းနဲ့အမြဲတမ်းနေပါဒီနေ့အဖွဲစည်းနဲ့မနေတတ်တဲ့လူတွေတယောက်တည်းပဲနေတတ်တဲ့လူတွေစိတ်တက်ခွန်အားရလားအားရဖလန်ရှိလားအခမ်းမနေတာနဲ့ရုံးကိုလာတာနဲ့တူလားအော်အခမနေအခမနေအခမနေတချို့ဆိုပြောက်အောင်တာမတွေ့ဘူးလားเนาะအများကြီးပဲနေစာနေစာလုံးမထွက်လာပြီးတော့ယုံလည်းမလာဘူးအခမပဲနေအခမပဲနေပြီးတော့စိတ်တက်တွေကြာအားတွေငယ်ပြီးတော့လေနေစာလုံးကိုပြန်ရောက်လာအများကြီးဒါကြောင့်ကိုကိုကိုဒီနေ့အဖွဲစည်းတဲ့နေပါခင်ဗျเนาะအဖွဲစည်းပမာရှိလဲအဖွဲစည်းရှိတဲ့နေအောင်လားเนาะအခမနေဘာလို့လုံးရမှန်းမသိဘူးယုံကိုလာလိုက်တာနဲ့လူအများပါလုံးနေတာတွေ့တဲ့ခါမှာကိုလေကိုကိုကိုဘာလုပ်ရမလဲဆိုတာတွေးတက်တယ်ခင်ဗျဒါကြောင့်မို့အဖွဲစည်းနဲ့နေဒါကိုကိုထိမ့်သိမ့်တဲ့နေရာမှာကိုကိုကိုနော်ဒီလိုမျိုးနေရာလေးတွေလာဖို့ပဲနော်ပြီးတော့ရှင်အကောင်းမြင်စိတ်ရှိပါနော်အကောင်းမြင်စိတ်အရာနဲ့မှအရေးကြီးဆုံးပဲ DC ဘွားမှာအကောင်းမြင်စိတ်မရှိတဲ့လူတွေကတော့ DC ဘွားမှာဘယ်တော့မှမအောင်မြင်ဘူးနော်အလုပ်လုပ်တဲ့ခါမှာလည်းပျော်ရှင်မှုဆိုတာမရှိဘူးနော်ဒါကြောင့်မို့အကောင်းမြင်စိတ်အရာအားလုံးအကောင်းမြင်စိတ်ကိုသားမိတ်ဆက်တဲ့ no အကောင်းမြင်စိတ်ဟုတ်လားဆယ်ယောက်သားမိတ်ဆက်တဲ့ no အကောင်းမြင်စိတ်ဘလို့ထားမလဲကိုသူမြောက်စကားတော့ပြောလိုက်တယ်ကိုချုံးလားဆယ်ယောက်တော့ပြောတယ်ဆယ်ယောက်ညင်လို့တယ်ကိုချုံးလားဘာရလဲဒါအကောင်းမြင်စိတ်ပဲဟုတ်နော် apply ဆိုတယ်စိတ်ဆိုးလားဟုတ်တော့လားနော် apply နော် apply အသုံးမချဘူးပြောတယ်ဆိုးလားနော်အဲ့ဒါအကောင်းမြင်စိတ်ချီမနော်တကယ်ဟုတ်လို့လားနော်နင်တို့တောင်းပြဘူးဒီနေရာမှာကျွန်တော်ကဟိုအကောင့်မြင့်စိဘက်မှာများတယ်အာကျွန်တော်နီးပြကပညာတော်တဲ့နေရာမှာတော်တယ်လို့เนาะတင်ပြပြောပြပေးတဲ့နေရာမှာတော်လို့ကျွန်တော်တို့လူသစ်တုံးကလည်းပြောတဲ့နေရာမှာလည်းကြမ်းတယ်ဟုတ်လားပြောတဲ့နေရာမှာလည်းကျွန်တော်နီးပြကဟိုတဘောကောင်းလားကောင်းတယ်ဒါမဲ့တကယ်တကယ်တင်ပြပေးတဲ့အခါမှာနော်ကြမ်းတယ်တော့မဟုတ်အမှန်တရားပေါ့နော်အဲ့ဒီအမှန်တရားကိုပြောတဲ့ခါမှာတချို့ကမကြိုက်ဘူးနော်ကျွန်တော်တို့ပထောင်စေပါကိုတုံးကဆိုလို့ရှိရင်ကျွန်တော်နီးပြအဲ့ဒီအမှန်တရားကိုပြောလို့တချို့မကြိုက်ရအောင်ကျွန်တော်ဆိုဘာလို့ပဲပြောပြပြကျွန်တော်နီးပြဘလို့ပုံစံမျိုးနဲ့ပဲနိုင်နိုင်နိုင်ကျွန်တော်အားရင်ဖလန်ပဲယူတယ်နော်မှန်တယ်အားရင်ဖလန်ပဲယူတယ်ဒါကြောင့်ဒီနေ့မိတ်ဆွေတို့ကိုယ်တိုင်လည်းတူတူပဲကိုယ့်ရဲ့ upline နဲ့ကိုယ့်ရဲ့နီးပြတွေကိုယ့်ကိုပြောတဲ့ဆိုတာကိုယ့်ကိုတော်စေချင်လို့ရစေချင်လို့နော်အဲ့တော့ကိုကမကောင်းဘက်ကမြင်ပြီးငါ့ဘယ်ပြောတယ်အားငယ်ပါငယ်သွားပြီဆိုတော့သွားပြီမိတ်ဆွေတို့ပျော်ရှင်မှုမရှိရင်ဒီစီပွားရင်ပျောက်မှာပဲနော်ကို apply ကိုရဲ့နီးပြတွေကိုကိုမြန်မြန်ပြောတယ်ဆိုကျေးဇူးတင်ခင်ဗျဒီနေ့ဒီချိန်မှာမတိသေးဘူးဆိုလဲတင်တနေ့ကျွန်တော်တို့နှစ်သိန်းရလာရင်အဲ့ဒီတံပိုးသိလိမ့်မယ်ဟုတ်လားဒီနေ့ကျွန်တော်တို့နှစ်သိန်းရလာရင်အဲ့ဒီတံပိုးမိတ်ဆွေတို့သိလိမ့်မယ်နော်အဲ့လိုမျိုးမှမဟုတ်မယ်နဲ့ငါ့ကိုပြောလို့ဆိုပြီးနေ့စားလုံးမှသွားပြန်ရောက်သွားပြီးတော့နောင်တရနိုင်မယ်စားအကောင်းမြင်ပြီးတော့ဒီနေ့တလားနှစ်သိန်းယူမလားဒါမှမဟုတ်ရင်စိတ်ဆိုးပြီးတော့နေ့စားလုံးမှသွားပြန်လုပ်ပြီးနောင်တရရမလားကိုယူလို့ရတယ်
เนาะอะแล้วอกาเมนใส่อย่านมะเยจีบาเลยเนาะพี่แล้วสิหน้าขันใส่มวยบาหลุดไดก็มวยล่ะเนี่ยหน้าขันใส่ใส่ชื่อดาบ่ฮู้ฮล่ะมวยล่ะเนี่ยหน้าขันชินใส่ชื่อดาบ่ฮู้หลุดไดหลุดไดมาတော့มานาชื่อบีดาเว้ยเนาะอะจังโมไอ้มานาก็เราบัวโหเปียงเลยไปล่ะไม่เปียงเลยไปไหนมวยมีบ่มะหลุล่ะบดุดิบาเปียวๆๆๆหน้าขันชินใส่มวยบ่หลุเด้ဟောနော်ပတ်ဝန်းကျင်ကလူတွေပဲဖြစ်စေကိုယ့်ရဲ့တငယ်ချင်းတွေပဲဖြစ်စေကိုယ့်ရဲ့အဖွဲ့အစည်းထဲကပဲဖြစ်စေကိုယ့်ရဲ့ upline တွေထဲကပဲဖြစ်စေဘတူပါပြောပြောကျွန်တော်တို့ကနာခံခြင်းစိတ်မွေးသားမှာဟောလားကိုယ့်ရဲ့ upline တွေကိုယ့်ကိုဘာပြောပြောကိုနာခံခြင်းစိတ်မွေးပြီးတော့ကိုလိုက်လုံးမယ်ဆိုလို့ရှိရင်တေချာတယ်ကိုဘွားပြောင်းလဲမှာပဲဒါကျွန်တော်ကိုယ်တိုင်ဒီအချက်တွေနဲ့ကိုယ့်ကိုဒီစီးဘွားမှာကြောင်ထင်ခဲ့တာနော်ကိုလောက်ခဲ့တာဒီအချက်၃ချက်ပဲဒီအချက်၃ချက်ကိုလောက်ခဲ့လို့ဒီနေ့ဆက်ဆက်မော်စီးဘွားမှာနှစ်နှစ်တွင်မှာနှစ်သိန်းရတယ်မေစတို့အကောင်းဆုံးသင်ခန်းစာကျွန်တော်ပေးရှင်းနေတယ်အကောင်းဆုံးသင်ခန်းစာအဲ့ဒီသင်ခန်းစာကိုမေစတို့ယူနိုင်မယ်ဆိုရင်နှစ်နှစ်လဲတိုင်ဝန်ဖြစ်ကောင်းဖြစ်နိုင်တယ်ဒါကျွန်တော်ကိုယ်တိုင်မှားခဲ့တဲ့အမှားเนาะကျွန်တော်ကိုယ်တိုင်မှားခဲ့တဲ့အမှားโอเคကျွန်တော်ကဒီအချက်၃ချက်ကိုလောက်ခဲ့လို့ဆက်ဆက်မော်စီးပွားမှာဒီလိုတော့ရခဲ့တယ်ကျွန်တော်မလောက်ခဲ့တဲ့အချက်ကအဲ့ဒီအချက်၃ချက်ထင်ပါပဲကျွန်တော်မလုပ်ခဲ့တဲ့ချက်ကအဲ့ချက်၃ချက်ကိုကျွန်တော်ရဲ့အတင်းဖွဲ့ကျွန်တော်ရဲ့ downline တွေကိုကျွန်တော်မလုပ်ခဲ့မိဘူးကိုကိုကိုပဲကိုလုပ်ခဲ့တယ်เนาะကိုကိုကိုပဲဒီ CY မှာကိုရဲ့ရင်မှန်းချက်တွေလည်းကိုရှာဖွေခဲ့တယ်ကိုရဲ့ဖြစ်စဉ်တဲ့ဘဝကိုပဲကိုခိုင်မင်းအောင်တည်ဆောက်ခဲ့တယ်เนาะကိုလိုချင်တဲ့အရာကိုရအောင်လုပ်ဖို့ပဲကိုကိုကိုပဲမြင့်တင်ခဲ့တယ်เนาะကိုဒီ CY မှာကိုအောင်မြင်ဖို့ပဲကိုကိုကိုပဲထိန်သိမ်းခဲ့တာဖြစ်တယ်เนาะတော်ကျွန်တော်ဘယ်မှာတီးခဲ့လဲ2023မှာမှကျွန်တော်ကောင်းကောင်းဒီအမားကိုတီးခဲ့တာတကယ်လို့တော့ကျွန်တော်ကယာတူးတေးလေးတွေကဒီအချက်ကိုတီးခဲ့မှဆိုရင်ကျွန်တော်ဒီနေ့ဒိုင်မွန်ဖြစ်တာကြာပြီမှန်တယ်အရာနဲ့မှအဲ့ဒီအချက်၃ချက်ကမိမိကိုကိုမိမိလောက်ဖို့တလို့ဒီနေ့ကိုယ်အတင်းဖွဲ့ကိုယ့်ရဲ့ downline တွေကိုလည်းကျွန်တော်တို့ကလောက်ဖို့လိုတယ်ခင်ဗျနော်ဒါနံပါတ်၁မိမိရဲ့အတင်းဖွဲ့ရှိ downline တွေရဲ့ရည်မှန်းချက်ကိုချပွေကူညီပေးပါချပွေကူညီပေးပါကိုရည်မှန်းချက်ကိုကိုတွေးအောင်ချတယ်လို့မျိုးပဲကိုမှာ downline တွေရှိလာပြီဆိုသူတို့ရဲ့ရည်မှန်းချက်ကိုကိုတွေးအောင်ချပေးကူညီပေးပါခင်ဗျလူတွေကကိုရည်မှန်းချက်တွက်အလုပ်လုပ်တာတဲ့အများရဲ့ရည်မှန်းချက်တွက်အလုပ်လုပ်တယ်ဆိုရင်ပို့ပြီးတော့လုံနိုင်တယ်ဟုတ်လားပို့ပြီးတော့လုံနိုင်တယ်ခင်ဗျဒါကြောင့်မို့မိမိမှချိလိုက်ပြီသူတို့ရဲ့ရည်မှန်းချက်တွေကျွန်တော်တို့မသိဘူးတွေးအောင်မချဘူးတေချာတယ်အဲ့ဒီလူဘာမှမလုပ်ဘူးเนาะဒီတိုင်းမဲ့နေမှာဒါကြောင့်မို့ကိုယ့်ရဲ့ရည်မှန်းချက်တွေရှိသလိုကိုယ့်ရဲ့အသင်းဖွဲ့ချီးတူတွေဒီနေ့ကိုယ့်ရဲ့ G1 G2 G3 တွေပျောက်သွားတာလို့ရှင်းလားလို့ရှင်းကျွန်တော်ဒီအချက်ကိုမလုပ်ခဲ့လို့ကျွန်တော်ခြာဖွေမှုဘလောက်ပဲအကောင်ကဲအကောင်ကဲကျွန်တော်ရဲ့ G1 တွေအများကြီးမကြောက်ဟုတ်လားစဉ်းစားကြည့်လေတစ်ပတ်ကို2ရက်3ရက်တစ်ပတ်ကို2ရက်3ရက်ပေါင်ခေါ်နိုင်တဲ့သူနှစ်နှစ်3နှစ်တွေမှာ G1 ဘလောက်လောက်ရှိနိုင်မလဲဒါတွေးကြည့်လို့ရတယ်အဲ့ဒီ G1 တွေကိုလာကျွန်တော်ဒီလိုမျိုးသူတို့ရဲ့ရည်မှန်းချက်တွေလည်းကျွန်တော်တွေးအောင်ရှာဖေးနိုင်ခဲ့မယ်ဆိုလို့ရှိရင်ဒီနေ့ကျွန်တော်လည်း Diamond နဲ့ Blue Diamond တွေဖြစ်လို့ကျွန်တော်ရဲ့ G1 တွေလည်းအများကြီးအောင်မြင်တဲ့သူတွေရှိအောင်ကျွန်တော်မွေးထုတ်နိုင်ခဲ့မှာအမှန်ပဲဒီနေ့ကျွန်တော်သူတို့တွေမမွေးထုတ်ပေးနိုင်တဲ့အခါမှာနော်အများကြီးပျောက်သွားတယ်ပေါ့ဒါကြောင့်ဒီနေ့မိတ်ဆွေတို့ကိုလည်းအရာနဲ့မှရေးကြည့်တဲ့အချက်ချက်ဖြစ်ပါတယ်ဒီအချက်ကိုလောက်ပါမိမိရဲ့အတင်းဘွဲရှိ Downline တွေရဲ့ရည်မှန်းချက်ကိုကျွန်တော်တို့အမြဲတမ်းတွေးအောင်ရှာပါကိုယ့်ရဲ့ Downline တွေကိုဂရုစိုက်ပါနော်အခုနောက်ပိုင်းကျွန်တော်ဘာလို့လုပ်လဲ downline ရဲ့အသေးရလာပြီဆိုလို့ရှိရင်တို့ရဲ့ရည်မှန်းချက်တွေကိုကျွန်တော်စစ်ခိုင်းရေးခိုင်းတယ်နင်တို့ဘာကြောင့်လို့ရှင်းတာလဲနင်တို့ရဲ့ဘဝကြောင့်တွေကိုကျွန်တော်ရေးခိုင်းတယ်ဒါဆိုဒီနေ့ဒီထဲမှာနားထောင်နေတဲ့လူကိုယ်မှာ downline နေရှိလာပြီကိုယ် downline ရဲ့ရည်မှန်းချက်တွေရေးပြီးကိုယ့်ချီပို့လာခိုင်းလားပို့လာခိုင်းလားကိုယ့်ရဲ့ G1 မှမဟုတ်ဘူးနော်ကိုယ့်ရဲ့ G1 G2 တို့တွေဟုတ်မလားအကုန်လုံးကိုယ့်အသင်းဘက်ကစဉ်သက်လာတဲ့လူတွေရှိလာပြီဆိုကိုတီးပြီးတော့ရှင်တို့ကရည်မှန်းချက်တွေသူတို့ရဲ့ဘဝကြောင့်နေသူတို့ရဲ့ point ကြောင့်နေကိုကိုရေးပြီးပို့လာခိုင်းလောက်တဲ့သူကမိတ်ဆက်ပို့ကရမယ်သူပဲဟုတ်လားလောက်တဲ့သူကပို့ကရတဲ့လူပဲမလောက်တဲ့သူကခဏထတာဟုတ်လားကျွန်တော်တို့ပို့ကမှရင်ကိုလည်းကြမ်းကြမယ်เนาะအဲကြောင့်ကို့မှာ G1 G2 G3 တွေအများကြီးရှိတယ်မဟုတ်လားအကောင်လုံးလိုက်ပြီးကျွန်တော်တို့ကအချိန်နေပြီးနေမှာမဟုတ်ဘူးเนาะဘဒူဒီနေ့ကိုလောက်ခိုင်းတဲ့အရာကိုလောက်လေသူ့ရင်မှန်းချက်ကိုကိုတိမှသူ့ကိုကိုဘလိုမျိုးထွေးရမယ်ဆိုတာတိမှလေဟုတ်တယ်မလားသူ့ကိုဘလိုတင်ပြပေးရမလဲသူ့ကိုဘလိုယုံကြည်မှုတွေပေးရမလဲသူ့ကိုဘလိုနှွေးထွေးမှုတွေပေးရမလဲသူ့ကိုကိုဘလိုဂယူးဆိုင်မလဲသူ့ရဲ့ရင်မှန်းချက်တွေတိမှကိုကသူ့ကိုထွေးရမယ်ဆိုတာတိမှလေဟုတ်တယ်မလားသူ့ကိုဘလိုတင်ပြပေးရမလဲသူ့ကိုဘလိုယုံကြည်မှုတွေပေးရမလဲသူ့ကိုကိုဘလိုနှွေးထွေးမှုတွေပေးရမလဲသူ့ကိုကိုဘလိုဂယူးဆိုင်မလဲသူ့ရဲ့ရင်မှန်းချက်တွေတိမှကိုကသူ့ကိုထွေးရမယ်ဆိုတာတိမှလေဟုတ်တယ်မလားသူ့ကိုဘလိုတင်ပြပေးရမလဲသူ့ကို
ထွင်းပြီးလို့ရမှာပေါ့ဟုတ်တယ်မလားသူ့ရင်မှန်ချက်တွေမသိမှနဲ့နေလောက်သွားပြောနေသွားပြီပေါ့ဟုတ်နော်ဒါကြောင့်မသူ့ရဲ့ရင်မှန်ချက်တွေကျွန်တော်ရဲ့ဂျီမန်ကြည်သူကြည်တတိရဲ့ဝင်လာတဲ့သူတွေရဲ့သူတို့ရင်မှန်ချက်တွေကိုရေးခိုင်းဂယူးဆိုင်ခိုင်းနော်ဂယူးဆိုင်ပြီးတော့ကိုကြည့်ပို့လာပေးနော်သူ့မှာရင်မှန်ချက်တွေရှိလာပြီဆိုတော့သူ့ကိုအမြဲတမ်းဂယူးဆိုင်စစ်ဆေးပြီးတော့သူ့လိုအပ်တဲ့အရာတွေကျွန်တော်တို့တင်ပြပေးပြောပြပေးနော်โอเคဒါပြီးလို့ရှိရင်နံပါတ်1တူတူပဲခုန3ချက်ပဲနော်မိမိအသေးဝဲရှိတောင်းလိုင်းတွေကိုကျွန်တော်တို့မြင့်တင်ပေးရမယ်။တင်ပေးနိုင်ရမယ်ပေါ့။ဒီနေ့ကိုတောင်းလိုင်းတွေကိုတင်ပေးနိုင်မလား company ပစ္စည်းစေးကွက်။နော်။ကိုတောင်းလိုင်းတွေကိုပြောတတ်တယ်လို့မျိုးပေါ့။ဟုတ်လား။ဒီနေ့ကို company ចောင်းပိုင်းမှာကိုတော်တယ်ကိုတောင်းလိုင်းပြောတတ်အောင်တင်ပေးနိုင်မလား။ပစ္စည်းပိုင်းမှာတော်တယ်ကိုတောင်းလိုင်းကိုပြောတတ်အောင်တင်ပေးနိုင်။စေးကွက်ပိုင်းမှာပြောတာတော်တယ်တင်ပေးနိုင်မလား။မိတ်ဆက်တာတော်တယ်တင်ပေးနိုင်မလား။ SI 356ရောက်နေစနစ်ကိုတကယ်ပြောနိုင်နေပြီ။ကိုတောင်းလိုင်းတွေတင်ပေးနိုင်မလား။နော်အဲ့တော့ကျွန်တော်တို့ကကိုပဲတက်နေလို့မရဘူးခင်ဗျကိုဒေါင်းလိုင်းတွေကိုလည်းအဲ့လိုမျိုးမြင့်တင်ပေးနိုင်မှာသူတို့လောက်တက်မှာသူတို့ဝင်ရမှာမဟုတ်ဘူးလားဟုတ်ပါရဲ့ဝင်ရတဲ့ဒေါင်းလိုင်း DC1 မှာပျောက်ပါမလားပျောက်ဘူးဒါပဲဒီနေ့ကိုဒေါင်းလိုင်းတွေပျောက်တာကိုဒေါင်းလိုင်းတွေပျောက်တာဘာကြောင့်လဲဝင်မရလို့ဟုတ်တယ်မလားဒါဆိုကျွန်တော်မျက်တင်ပေးရမှာမဟုတ်လားနော်ကိုတိုင်မျက်တင်ထားမှာသူတို့လည်းမျက်တင်ပေးနိုင်မှာနော်โอเคထိန်သိမ်းကိုဒေါင်းလိုင်းတွေကိုထိန်သိမ်းနေနေမှာအချက်လေးရှက်ကျွန်တော်နီးပြအမြဲတမ်းတင်ပြပေးတယ်လို့ကျွန်တော်တို့ကိုလည်းဒီအချက်တွေနဲ့နီးပြထိန်သိမ်းခဲ့တာဒါဆိုဒီနေ့ကျွန်တော်တို့ရဲ့ဒေါင်းလိုင်းတွေကိုလည်းကျွန်တော်ဒီအချက်တွေနဲ့ထိန်သိမ်းထိန်သိမ်းတဲ့အခါမှာဆိုလို့ရှိရင်ဒီနေ့နံပါတ်1ကိုဒေါင်းလိုင်းတွေကိုထိန်သိမ်းတဲ့အခါမှာနံပါတ်1ဝင်ဝင်ရအောင်လို့ကူညီပေးနိုင်ရမယ်အရေးမကြီးဘူးလားကြီးပါတယ်ကိုဒေါင်းလိုင်းတွေဝင်ဝင်ရအောင်ကူညီပေးနိုင်ဖို့အတွက်ကိုယ်တိုင်ကကြွန့်ကျင်နေဖို့မလိုဘူးလားဝင်ဝင်ဈေးကွက်ပလန်ကြောင်းနေဝင်ဝင်ရအောင်ဘယ်လိုလုပ်ရတာလဲပလန်ပိုင်းနေအရာမကြီးကိုကျွမ်းကျင်မှာသူတို့ကလည်းဝင်ဝင်ရအောင်ဘယ်လိုလုပ်ရမလဲဆိုတာကိုပြန်ပြီးတော့တင်ပြပေးပြောပြပေးနိုင်မှာသူတို့လိုက်လို့ဝင်ဝင်မရဘူးလားเนาะအဲကြောင့်ကိုတောင်းလိုက်တဲ့ဝင်ဝင်ရအောင်ကူညီပေးရမယ်နံပါတ်1အသိပညာတွေတင်ပေးရမယ်เนาะအသိပညာတွေကိုတောင်းလိုက်နေဒီနေ့အတွေးခေါ်တွေပြောင်းလဲလာအောင်အသိပညာတွေတိုးပွားလာအောင်เนาะအာမိတ်ဆက်တဲ့ခါမှာဘယ်လိုမိတ်ဆက်ရလဲကုန်ပစ္စည်းထုတ်ကုန်ပစ္စည်းစတဲ့အသိပညာပိုင်းနေเนาะဒါတွေကျွန်တော်တို့ကြွမ်းကြမ်းကျင်ကျင်ကိုယ့်ရဲ့ downline တွေကိုဂယူးဆိုက်ပြီးတော့တင်ပေးမယ်နံပါတ်3ယုံကြည်မှုတွေပေးနိုင်ရမယ်เนาะအရေးကြီးဆုံးပဲကိုယ်မှာယုံကြည်မှုဘယ်လောက်ရှိလဲယုံကြည်မှု100ရာခိုင်နှုန်းရှိတော့မှ100ရာခိုင်နှုန်းမှပေးနိုင်ဒါဆိုကိုယ့်ကိုယုံကြည်မှု100ရာခိုင်နှုန်းနဲ့ပို့နေအောင်ဘယ်လိုလုပ်မလဲဟုတ်လားယုံကြည်မှု100ရာခိုင်နှုန်းနဲ့ပို့ရလူတွေကယုံကြည်မှုရှိရင်အလုံးလုံးပါတယ်ယုံကြည်မှုမရှိရင်အလုံးမလုံးเนาะအဲကြောင့်ကိုယ်တိုင်ယုံကြည်မှုကအမြဲတမ်းတရားအထက်မှာရှိနေရအဲ့ဒါမှာကိုတောင်းလိုင်းတွေကိုကလည်းယုံကြည်မှုပြန်ပြီးတော့ပေးနိုင်မှာဒါကြောင့်ကိုတောင်းလိုင်းတွေကိုလည်းဒီနေ့တူတူပဲဂီယူးဆိုင်မယ်ယုံကြည်မှုတွေပေးမယ်တို့အခက်ခဲတွေကြုံလိုက်ရင်တို့ပြဿနာတွေကြုံလိုက်ရင်တို့ယုံကြည်မှုတွေမကျသွားเนาะကျွန်တော်ဂီယူးဆိုင်မယ်နံပါတ်၄ပျော်ရှင်မှုပေးရမယ်เนาะပျော်ရှင်မှုနဲ့အားရင်ဖလံပေါ့အရမ်းအရေးကြီးတယ်เนาะအဲ့ကြောင့်ကိုတောင်းလိုင်းတွေရှိလာပြီဆိုလို့ရှိရင်ဒီအချက်၄ချက်ကျွန်တော်နီးပြအောင်တူယူเนาะ copy ယူကျွန်တော်နီးပြတွေကျွန်တော်တို့ဒီအရာတွေနဲ့အများအားသင်ပြပေးတယ်လို့ပြောပဲကျွန်တော်တို့ကိုကျွန်တော်တို့လက်တွေ့လောက်ဖို့တင်ပြပေးဒါပေမဲ့ကျွန်တော်တို့ကမတွေးတက်ခဲ့ဘူးကိုကိုယ်တိုင်အခက်ခဲနဲ့ပြဿနာနဲ့မကြုံခဲ့တဲ့ခါမှာဒီအရာတွေဘလောက်အရေးကြီးလဲဆိုတာမတင်ပြပေးပြန်ပြီးတော့မတင်ပြပေးကြဘူးเนาะမတွေးတက်ဘူးပေါ့ကျွန်တော်လူသစ်ဘဝတွေကကျွန်တော်တို့အများအားမတင်ပြပေးနေတဲ့အရာဖြစ်တယ်ကျွန်တော်တို့ထိမ့်သိမ်းခဲ့တဲ့အရာတွေဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်မကြုံတွေးတဲ့ခါမှာကျွန်တော်တို့ကမတွေးတက်တော့ live မလုပ်ခဲ့ဘူး live မလုပ်ခဲ့တော့နင့်နာခဲ့တာအများကြီးပဲလေကိုယ့်ရဲ့အတင်းဖွဲ့တွေကိုအောင်မြင်မှုတွေရအောင်မြန်မြန်မစွဲခေါ်လာနိုင်တဲ့ခါမှာကိုယ်လည်းနောက်တဲ့တစင်တစင်သွားဖို့ဆိုတာအရာနမခတ်တယ်เนาะအဲကြောင့်ဒီနေ့ခေါင်းဆောင်မွေးထုတ်တာเนาะဒါခေါင်းဆောင်မွေးထုတ်တာကိုတောင်းလိုင်းတွေကိုဒီအချက်တွေနဲ့မိတ်ဆိုလို့ live လုံးနိုင်ခဲ့မယ်ဆိုလို့ရှင်ကိုကတောင်းလိုင်းခေါင်းဆောင်မဖြစ်လာဘူးလားဖြစ်ပါပါဒါခေါင်းဆောင်မွေးထုတ်ပေးတာပဲမိတ်ဆိုတော့ဒီအချက်ကိုလုံးနိုင်မယ်အခုနအချက်၃ချက်မှာရှာဖွေမြင့်တင်ထိမ့်သိမ်းကိုကိုတိုင်းကစစ်ဆေးပြီးတော့နစ်စင်လောက်သွားပြီးတော့ကို့အတင်းဖွဲ့ရှိသူတွေနဲ့ဒီအရာမပြတ်မကွက်တိုင်းလုံးမယ်ဆိုလို့ရှင်တေချာတဲ့ဆက်ဆက်မော်စီဘွားမှာတနည်းနည်းလူတိုင်းမွေမွေတတ်သိမ်းထဲရတယ်ခင်ဗျ။เนาะပုံလေးတွေပြဖို့မေ့သွားတယ်လားဒီမှာတူတူပါပဲเนาะခေါင်းဆောင်မွေးထုတ်ပေးတဲ့ခါမှာကို့ downline နေနေတူပေါ့ရေမှန်းချက်တွေတွေ့အောင်ကူညီပေးမယ်เนาะတင်တန်းနေရေချင်းနေမြင့်တင်ပေးတဲ့ခါကိုနဲ့တူတူတင်တန်းတက်တယ်မှာပေါအောင်ခေါ်เนาะတင်တန်းနေပေါအောင်ခေါ်ခင်ဗျ။ပြီးလို့ရှိရင်ကို့ downline နေကြည့်เนาะကူညီပေးပြီးလို့ရှိရင်တူတူအောင်မြင်ကြမယ်မကောင်းလား။เนาะโอเคပါဒါကို့ downline နေဒါကျွန်တော်ကိုယ်တိုင်လည်းဒီ2000ဒါကိုကျွန်တော်လုတ်ခဲ့တာဆိုလို့ရှိရင်2020เนาะ2020ထားတယ်ဒါလုတ်ခဲ့ပါတယ်ဒါပေမဲ့အကောင်ဆုံးဖြစ်အောင်မလုပ်နိုင်သေးဘူးเนาะ2021မှာကျွန်တော်တည်ခဲ့တာဘာကြောင့်လဲကျွန်တော်အသင်းဖွဲ့တွေထဲမှာဆိုလို့ရှိရင်
လူဦးရေတွေအများကြီးရှိတယ်ဒါပေမဲ့အောင်မြင်တဲ့သူကျွန်တော်လိုမျိုးဝင်ဝင်တိုင်းနေရှိရအောင်ကျွန်တော်ကမဆွဲခွာနိုင်တာဘာကြောင့်လဲဆိုတော့ပြင်ပြီးတော့အပြေရှားလိုက်တဲ့ခါမှာရှားဖွေမြင့်တင်ထိမ့်သိမ့်ဆိုတော့ကိုကိုကိုပဲလောက်ခဲ့ပြီးတော့ကိုတောင်းလိုင်းနေနဲ့အလုံးမလုံးခဲ့တဲ့ခါမှာပြက်လဲလက်စင်ကမပြောပြပေးခဲ့တဲ့ခါမှာเนาะကိုတောင်းလိုင်းနေရရင်မှန်းချက်တွေရှိတယ်ကိုဂီးမဆိုင်တော့ဒီစီပွားနေအခက်အခဲပြဿနာကြောင့်ပြတ်သွားတာတွေအများကြီးပဲရှိတယ်เนาะဒါကြောင့်မိမိတို့ရဲ့ဒီတင်ကန်းစာလေးဒီ message လေးကျွန်တော်ဒီတင်တန်းထဲမှာပေးရှင်ပါတယ်ကိုကိုတိုင်းခြာဖွေမြင့်တင်ကိုနေ့စဉ်နေ့စဉ်နေ့စဉ်လောက်လောက်တလိုမျိုးပဲကို့မှာရှိလာပြီဆိုလို့ရှိရင်ဒီအချက်3ချက်နဲ့ကို့ downline တွေကိုထိမ်းပါเนาะကို့ downline တွေကိုကြောင်ထိမ့်သိမ့်နိုင်မယ်ကို့ downline တွေကိုအောင်မြင်အောင်မိတ်ဆွေတို့များများကူညီပေးနိုင်မယ်ဆိုလို့ရှိရင်ဆက်ဆက်မော်စီပွားမှာ9နှစ်ဆိုတာဝင်ဝင်တိုင်းနဲ့ရှိရပြီးတော့လူတိုင်းအနှိမ့်ဆုံးဒိုင်မွန်ရာထူးရပါတယ်လို့ပြောရင်းနဲ့ဒီနေ့ထွေနေ့အစီအစဉ်ကိုဒီနေရာမှာပဲအာနေကုန်ချုပ်ပါတယ်ခင်ဗျာအကောင်မို့ဒီနေ့မှာ MC လာလို့ပေးတဲ့နော်အာညီမချောချောလေးကိုစင်မြင့်ပေါ်လို့အရင်ဆုံးဖိတ်ခေါ်ပါတယ်နော် Success more Success more